ဒီတော့တန်တန်ဖြစ်ပြင်းဒီကံပြည့်တယ်အကြောင်းညင်ညွတ်ခဲ့တော့ဒေါသဖြစ်လာတဲ့အာယုန်တွေနဲ့တွေ့ကြုံတဲ့အခါမှာဒီဒေါသဖြစ်မလာနိုင်ဘူးလားဖြစ်လာတယ်ဒီတော့ဘုံတော့ကဒေါသမရှိလို့ဘုမဒေါသကအစ်စ်ဖြစ်ပေါ်လာလားလို့ဒီလိုတော့မေးစရာရှိတယ်အရိယာမတရားဖြစ်မပယ်ချရသေးတဲ့မြတ်ကာလဘလို့အငုတ်တဲ့အနိအဖြစ်ယုံနာတန်တဲ့အစင်မှာဂိဝါရှိဖြစ်နေပါတယ်အဲဒီအနုတ္တိယဓာတ်နဲ့ဒီကာမတတ္တိတာသဘောချင်းနည်းနည်းလေးတော့အဆင်တလုံးဖြစ်နေသို့တော့ယောဂီပုဂ္ဂိုလ်တွေကဒီကမ္မတ္တိကိုရှုလို့ရမဟုတ်ကလွင်းလို့ဖြစ်နေတယ်အကျမ်းကအကျိုးမေးတယ်ဆိုတာကဒီနန္ဒခဏိကဘဝတစ်ခုနဲ့တစ်ခုအကျိုးတရားကိုဖြစ်စေတယ်ဆိုတာကနန္ဒခဏိကကမ္မတ္တိရဲ့အစွမ်းအားဖြစ်တယ်ထိုနန္ဒခဏိကကမ္မတ္တိသည်ဘဝဂရေပေါင်းများစွာကပြည့်စုံပြည့်ထောင်ခဲ့တဲ့ကံတော်နဲ့ဖြစ်ခြင်းဖြစ်တတ်ပါတယ်အနိကတုဖြစ်တဲ့ပရမတ္တိဘုံမှာပြည့်စုံပြည့်ထောင်ခဲ့တဲ့ကံတော်လည်းဖြစ်ခြင်းဖြစ်တတ်ပါတယ်။ဘေကံမဲ့ဖြစ်ဖြစ်အကျိုးပေးဖို့ရအခါခွင့်တဲ့လို့ရင့်ကျက်လာပြီဆိုရင်ယောဂီပုဂ္ဂိုလ်ကအတိတ်ဘက်ကိုတတ်ဆုံးပြီးလမ်းမြောက်ပြီးရှိလိုက်တဲ့အချိန်ခါမှာဒီကမ္မတ္တိကိုရှာဖွေလို့တွေ့တယ်။ဘယ်လိုတွေ့လဲလို့မင်းလားအထူးသဖြင့်ဒီကမ္မတ္တိကိုရှာဖွေတဲ့အပိုင်းမှာပရဏန္တနာသောကိုစံချိန်ထားရပါတယ်။ယောဂီပုဂ္ဂိုလ်ကပိဋကဗမာဣဇ္ဇာပိဋကယုံနာဓမ္မသင်္ခါရတရားတွေကိုစနစ်တကျသိသိနှံပြီးဆိုရင်အတိပ္ပခွန်တသုပိပရိဒကဲ့သို့သဘောထားကယုံနာတွေကိုသိသိသွားခဲ့တော့အမိဝါဒကရယေကြည်ကြည်စကယုံနာအတိသိသိနှံပြီးဆိုကြတဲ့ထိုယောဂီပုဂ္ဂိုလ်ကအတိပ္ပခွန်ဉာဏ်စေလွတ်ပြီးတော့ဒီယုံနာတွေဤဘယ်ကဲ့သို့သောအကြောင်းတရားတွေကြောင့်ထင်ရှားဖြစ်ပေါ်လာရပါသလဲလို့သိလို့သောစိတ်ဓာတ်ဖြင့်အတိပ္ပယ်ကိုသာသုပြီးယုံနာဓမ္မသင်္ခါရတရားတွေကိုလမ်းမြောက်ပြီးရှုပွားလိုက်တဲ့အခါအထွန်းသဖြင့်မနန္တနာသောကိုစံထပြီးတော့ရှုအပ်ပါတယ်မနန္တနာသောကိုစံထပြီးရှုလိုက်တဲ့အချိန်ခါမှာမနန္တနာသောအချိန်အခါမှာထင်ပေါ်လာတဲ့အာယုန်နမိတ်သည်လူရင်းဖြစ်တယ်ဒီနေရာမှာအမိဓမ္မာဘုသုဒ္ဓမရှိတဲ့ပုဂ္ဂိုလ်နဲ့အမိဓမ္မာဘုသုဒ္ဓရှိတဲ့ပုဂ္ဂိုလ်ကတော့နည်းနည်းလေးရှုတဲ့အခါမှာကွာဟတ်တဲ့နည်းနည်းရှိတယ်။အမိဓမ္မာဘုသုဒ္ဓရှိတဲ့ပုဂ္ဂိုလ်ကတော့ပြောလိုက်ရင်ဒါလည်းလဲထွန်းတယ်။ခွဲခြားတတ်တဲ့သဘောလည်းရှိတယ်။အမိဓမ္မာကိုနားလည်ကြားခြင်းမှမရှိတဲ့ပုဂ္ဂိုလ်ကတခြားယောဂီတွေဘယ်လိုဖြစ်သလဲ။ဘုဒ္ဓရှင်ညာကပြောခဲ့သလိုပဲဒီအဖြူရောင်နမိတ်ယောဂီတို့ကမျောနမိတ်ဆိုပြီးပြောလိုက်တဲ့အခါဒိဋ္ဌဆန်းပြီးဒိဋ္ဌအရှုံခိုင်းလိုက်တဲ့အခါကျတော့အနမနာပရိဘာကနမိတ်ဖြစ်နေတယ်။သို့သော်ဒီပရိဘာကနမိတ်ကိုအာယုံယူပြီးတော့ဖြစ်ပေါ်နေတဲ့အခါကျတော့မရဏတဏ္ဍဆုံးကဒီပရိဘာကနမိတ်ကိုအာယုံပြုတဲ့ဆိုရင်မရဏတဏ္ဍဆုံးမတိုင်းမီမှဒီအနမနာပရိဘာကနမိတ်ကိုအာယုံယူပြီးတော့ဇာတိဝင်စားနိုင်ပါသလားဆိုတော့သူ့ကိုမေးကြည့်လိုက်တော့မသိတာဖြစ်တယ်။ဒါပဲမရင်မရပဲ။မင်းမြာဖြစ်နေတော့ရေရအောင်သင်္ချာပြန်ပြီးရှုကြည့်ခင်ရရှုကြည့်လိုက်တဲ့အခါမှာတချို့ယောဂီတွေကအဝိဓမ္မာဘုသုဒ္ဓမရှိတော့မသိခင်ခက်ဆိုးဆိုးမိတ်လောက်ကဇံယပုရကိုလှန်ရှုမိတဲ့အတွက်
ဒီကရက်ကံဒီကိုထုံးခဲ့တဲ့သို့သောသူဇံကအရှင်ဝတိအကောင်းဆုံးတော့မဟုတ်ဘူး
အကောင်းမှာမဟုတ်တဲ့အတွက်သင်္ကန်းကလည်းအရှိကြီးဆန်းကိုမလျော့ကြအောင်ထိခြားနိုင်တဲ့သောအားလိုမရှိဘူးသို့တော့ရှင်ရင်ကြောက်ပါနေတဲ့အာနာပါနပြိပါကဓမ္မကိုတော့ဒုက္ခသံပြီးအာယုံပြုလို့ရနေတယ်။ရနေတဲ့အခါကျတော့ဒီဥပ္ပဆရသမာဓိဇောနေတကယ်ဇာနံကနေတဲ့ဥပ္ပဆရသမာဓိဇောဖြစ်သမာဓိဒီကိစ္စချင်းအသက်အန္တရာယ်ကျုံညီနေတဲ့အတွက်ဒိဋ္ဌိဥပ္ပဆရ သမာဓိဉာဏ်စံခြင်းအသက်အန္တရာယ်ကျုံညီနေတဲ့အတွက်ဒိဋ္ဌိဥပ္ပဆရကမဖြစ်ဥပ္ပဆရသမာဓိဇောလို့ခေါ်တဲ့ကုသိုလ်ဇောဝိတိစိတ်စိတ်ကြီးဖြစ်ပါတယ်။အဲဒီစိတ်စိတ်တွေကြီးကသင်္ခါရတရားဖြစ်တယ်။သူမျှော်လင့်တောင်းတနေတဲ့တရားဘာဝနာကိုလက်တွေ့ကြည့်ကြကြဖို့ပေါ်မြတ်အထောက်နိုင်တဲ့စွန့်အင်ရှိနေတဲ့နတ်အမျိုးသားဘဝဆိုတဲ့ခန္ဓာငါးပါးကို ဖြစ်ပေါ်စေနိုင်တဲ့ပြုမိပေးနိုင်တဲ့သွန်အားရှိတဲ့သင်္ခါရတရားများဖြစ်တယ်။ဒုသင်္ခါရတရားသုံးတဲ့၄လုံးတို့ဟာလည်းအနိစ္စတရားများဖြစ်ကြတဲ့အဲ့ဒါဖြစ်ပြီးရင်ဖြစ်သွားတယ်။ပြတ်သွားပြီးတော့သူယောဂီတော်ကောင်းရဲ့တန်တမ်းမှာဓမ္မချင်းသူမျှော်နေ့တောင်းတနေတဲ့ဘဝဆိုတဲ့ခန္ဓာငါးပါးကိုဖြစ်စေနိုင်တဲ့သွန်အင်ကမ္မတတ္တိကိုယုံနာအစင်မှာမြုပ်နှံပြီးမှသာချုပ်ဖြစ်သွားတယ
ကျမ်းမင်းရှိပါပါတယ်အဲ့ဒီကမ္မတဏ္ဍာရီကိုရှားဖွေတဲ့အပိုင်းမှာတော့တကယ်လက်တွေအာနန္ဒနာကမ္မထံကိုမသိမီခါစောစောဘိင်္ဂအထုတ်ခဲ့တဲ့အချိန်နဲ့ဝိညာဏကုပ္ပန္နတို့ခြံရံထားတဲ့အချိန်ခါကဒီရှိခဲ့တဲ့ကုသိုလ်ဇောဝိရှိစိတ်အစင်းငယ်ကိုပြန်ပြီးမြင်အောင်ရှုခိုင်းရပါတယ်အဲ့ဒီသင်္ခါရနဲ့ဝိညာဏကုပ္ပန္နတို့ခြံရံထားတဲ့ဒီသင်္ခါရတရားကြီးကဖြစ်ပြီးပြည့်စွာတ
ကျင့်ခံမှာကမ္မတတ္တိကိုဖြတ်ဖွေတွေ့ရှိပါတယ်။သို့တော့ယောဂကစွန့်အင်းလေးတစ်ခုသာဖြစ်တယ်။စွန့်အင်းလေးတစ်ခုဖြစ်တော့သူကပရမတ္ထအဖြစ်သင်္ချာရှိနေတဲ့ဥပါတိပင်အဖြစ်သင်္ချာရှိတဲ့သဘာဝမျိုးတော့မဟုတ်ဘူး။စွန့်အင်းတတ္တိတစ်မျိုးသာဖြစ်တယ်။ဘုခမ္မလောဘဒေါသသုံးဖို့ဉာဏ်နဲ့သင်္ချာမှာဒေါသတရားသင်္ချာမရှိဘူးဆိုရင်ပြင်မဲ့လို့ တကယ်မှအကြောင်းညို့ခဲ့ရင်အာယုန်ကလက်ဆံထားတဲ့ခါဒီကျောသားတရားသင်္ချာဖြစ်ပေါ်လာနိုင်တဲ့စွန့်ရင်လေးကဒီယုံနာအစင်မှာသင်္ချာရှိတယ်လို့အမျိုးတရားဓာတ်အနေအဖြစ်အငုံဓာတ်အဖြစ်ပြောမှဒီနေတယ်လို့ဒီကမ္မတတိကလည်းအမျိုးတရားဓာတ်အနေအဖြစ်ပြောမှဒီနေခဲ့ပါသို့သောဒီကမ္မတတိကအကျိုးပြုလို့မယ်ဆိုတော့တခါရင့်ကျက်လာလို့အကျိုးပြုလို့မယ်ဆိုရင်အဲ့ဒီစွန့်ရင်ကမ္မတတိလေးကိုယောဂီပုဂ
ကမ္မတတ္တိရဲ့စွန့်ကျင်ကြောင့်နမိတ်ကြီးချင်လာတဲ့အချိန်ခါဖြစ်နေတော့ဒီကမ္မတတ္တိကိုတစ်ဖန်ပြန်ရှားဖွေမယ်ဆိုရင်ရှားဖွေလို့ရရှိပါလေအဲ့ဒီတတ္တိလေးကဘယ်လိုနေပါလဲလို့မေးရင်တော့လက်တွေပဲရှိပါလို့ပဲအဖြစ်ပြန်ဟုတ်တယ်မလားအနုတ္တယတံကဘယ်လိုနေလဲလို့သွားပြီးမေးတယ်လို့ဖြစ်နေပါပဲနော်ကဲအဲ့ဒီကမ္မတတ္တိကိုတွေ့ပြီဆိုရင်လည်းခံရတော့မှာဒီကမ္မတတ္တိကြောင့်ဒ
အဲ့ဒီမှာဆိုရင်ဘုရားကမှန်တယ်နော်အဘယ်အကြောင်းကြောင့်ကမ္မတဏ္ဍီကိုဝိပဿနာရှုလို့မရပါသနည်းတဲ့ဖြေကြပြီးတော့မူပါတယ်ကမ္မတဏ္ဍီဆိုတာကအချိန်ဝါလေးတာဖြစ်တယ်ဥပ္ပါတိနဲ့အဖြစ်သင်္ချာရှိတဲ့ပရမတရားမျိုးတစ်မျိုးတော့မဟုတ်ဘူးပရမတရားတို့ရဲ့စွန့်အင်လေးတာဖြစ်ပါတယ်မိမာရဲ့မျက်နှာကိုထောက်ပြီးတော့ဒါသမီးရဲ့အပေါ်မှာဒီလိုပုဂ္ဂိုလ်ကဆောက်ရှောက်ပြေးကြတ
ဘုရားကြီးရဲ့ပုဂ္ဂိုလ်တယောက်လာပြီးဆိုရင်နောက်ကအတိုင်းဝိုင်းညက်ပြီးပါလာတယ်အဲ့ဒီဘုရားဟောပါတယ်ဒါပဲနော်ဒီအရှင်ဝါတတ်တိကြောင့်ဒီဘက်ကအကျိုးဉာဏ်ဖြစ်လာတာကိုမြင်ခဲ့ရတယ်ဆိုရင်ဒီအရှင်ဝါကိုလည်းပြန်ပြီးဆက်စစ်လို့ဉာဏ်ပညာမျက်စိနဲ့ဆက်စစ်ကြည့်ရင်တော့ရှားပွေလို့ရပါတယ်နော်
ဥပ္ပတ်ခြင်းအဖြစ်ခြင်းရှင်းဖြစ်နေတယ်ပရမတရားမဟုတ်ခြင်းချက်သူ့ကိုအနိစ္စဒုက္ခအနတ္တလက္ခဏာရေ၃ဌာန်ကျင်းပြီးတော့ဝိပဿနာမရှိပါခြင်းဖြစ်တယ်။ယောဂီများကိုယ်၃ဌာန်ကြီးတိဇံဝင်စားညာဆရာတော်ကအမိရှိပါတယ်။ဒါဟာ၃ဌာန်ကြီးနိဗ္ဗာန်ဇန်စိတ်ဇန်သောများသာကျန်တဲ့ဘုံမရှိပဲဇက်တဲ့ဖြစ်ရမည်လို့ဆိုလိုပါသလား။မှန်ပါတယ်မှန်ပါတယ်နော်။ အဲအဲဒီလိုမရဘဲသုံးနိုင်ဇံဝင်စားပါတယ်လို့လျှောက်ခြင်းလေးလျှောက်ရလေးလျှောက်တဲ့သဘောတို့သိရောက်ပါတာမှန်ပါတယ်မှန်ပါတယ်။ဒါလေးလျှောက်တာပဲနော်။ကဲတချို့ဒီပုံမှန်တရားကြီးဝင်တရားမလျှောက်ကြပါဗျာတဲ့။ဒါကတော့ဒါနဲ့မဆိုင်ပါဘူး။တပည့်တော်သုံးနိုင်ကြီးတော့အပြည့်ရခြင်းမှရမယ်။သုံးနိုင်ကြီးပေါင်းခြင်းတော့ရကောင်းရနိုင်မယ်လို့တပည့်တော်ထင်နေဆက်နေလျှောက်လို့ဖြစ်ပါတယ်။ ဒါလေးကိုလျှောက်မှကြောက်ပြီးတော့အကြီးကျယ်ကြတော့လိန်နေလို့ဇာမဟာမုသိနေနော်။ကဲနောက်တစ်ခုမေတ္တာပို့ရနဲ့သဗ္ဗေအရိယာဆိုတာမိမိပုဂ္ဂိုလ်ကိုရည်ညွှန်းပြီးတော့အာရုံတွေမြေအောင်ပို့ရမှာလေ။အဲဒါကတော့အရိယာနာမည်သရောကောင်းတွေကိုပဲမှတ်စာပြီးပို့ပါလို့ပဲဒီလိုပြောရမှာပဲ။ဘာဖြစ်လို့လဲ။ဘယ်ပုဂ္ဂိုလ်ကအရိယာသရောကောင်းဖြစ်တယ်။ဘယ်ပုဂ္ဂိုလ်ကအရိယာသရောကောင်းမဟုတ်ဘူ
ဒီနေ့ကတော့ဒီကုရုကြီးတွေကတော့ကြောင့်မှသတင်းသုံးပါတယ်တော့ကြောင့်တစ်ခုမှာယဟန္တာမထေရကြီးနဲ့အတူသတင်းသုံးနေတယ်ဒီနေ့မှာယဟန္တာမထေရကြီးနဲ့အတူဆုံးခံကြကြတယ်ဆုံးခံကြရင်လည်းနောက်ကတော့ကုရုကြီးကရှေ့ကယဟန္တာမထေရကြီးကိုသူကဘယ်လိုမေးလဲအရှင်ပြယဟန္တာဆိုတော့ဘယ်လိုပုဂ္ဂိုလ်လဲဒီလိုရှင်းကယဟန္တာမထေရကြီးကဘာပြောလဲတချို့တချို့အတန်းကြီးမှာသာသနာကောင်းလို့ရောက်ရှိလာတဲ့ကြော
ဆိုတာမသိနိုင်ဘူး။ဒါကြောင့်ရဟန္တာပုဂ္ဂိုလ်ဆိုသိရှိမှုရင်အမတန်ခက်ခဲပါလေလို့ဒီလိုပြန်ပြီးအဖြေပေး။ဘယ်နဲ့တော့အဲ့ဒီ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 ဟုတ်တယ်မလား။ဒါကြောင့်အရိယပုဂ္ဂိုလ်ဆိုတာသိဖို့ကတော်လေးခက်ခဲပါတယ်။သို့မဟုတ်အရိယဟုနောမင်းတော်ကောင်းတွေကိုပဲမန်းဆက်ပြီးမေတ္တာပို့ရင်လည်းမေတ္တာဆံကတော့ရရှိနိုင်ပါလေနော်။မေတ္တာပို့ရင်လည်းကြောင်းဝင်အတွင်းရက်ွယ်တစ်ခုလုံးညုံတဲ့တစ်ခုလုံးတန်းပြီးတစ်ခုလုံးခြုံငုံပွရတဲ့လူတွေမမြင်ပဲတောင်းပေါ်လျင်ပြန်ဘောကသိတယ်လို့တိပင်းတွေအိမ်တွေပဲမြင်ရရတယ်နမိတ်အဖြစ်ယူလို့ရပါသလားဇန်ဆိုင်နိုင်ပါသလားတန်းပြီးတစ်ခုလုံးခြုံငုံရဲ့ဆိုရင်လေမြေပေါ်ကိုမြေပေါ်ကနာမြင်လို့အာရုံယူလို့ရပါတယ်တန်းပြီးလုံးကလူတွေမှန်ချီနေတာအာရုံယူလို့မရပါအဲ့ဒါကြတော့နန်းနယ်မှုတွဲတာပါနော်။စာဆိုတာကတစ်ခါမင်းရေးပြတဲ့ဆရာကနန်းနယ်ထဲအောင်သာပြောတာနော်။မကြောင်းဝင်းတစ်ခုဆိုတာကဒီတော့အပြည့်ကျင်နေတဲ့အခါကျတော့ဘယ်နဲ့လုပ်လဲ။ကိုညာနဲ့ငုံလို့ရနိုင်ကြအပတွင်းမှာထိတဲ့သရဝါဒီကိုသာသတ်ရှိပါတာပါ။အဲ့ဒီသမားကဥဖြူလာဥနီလာဥဝါလာသတ်နေပြီးခွင့်ပြုစိတ်ဓာတ်နေဖို့အကြောင်းမရှိပါဘူး။မိမိသမန်ထားတဲ့ဉာဏ်ပြီးအပြည့်မှာတည်ရှိနေတဲ့သရဝါဒီကိုပဲသတ်ရှိပါတာပဲ။အဲ့ဒီလိုရှုနိုင်တဲ့အပိုင်းမှာမိမိဉာဏ်ကညစ်တဲ့လိုင်းတဖြည်းဖြည်းထက်ထက်ဖြစ်ပြီးရှုတာပဲထက်ကြတော့ဘယ်လိုဖြစ်ရမလဲဒီလိုမင်းနေလို့ဟာရွာဒီရွာရွာနှစ်ရွာရွာသုံးရွာတစ်မျိုးနှစ်မျိုးဒီလိုဖြစ်ပါသတ်နေပြန်နားလည်အောင်ပြောရတာပဲကျိုးလေးနဲ့တိုင်းတာပြီးတော့ဘယ်ဘောင်းခရီးအတွင်းမှာရှုပါအဲ့ဒီတည်းဟိုဘက်ပြင်းမှတ်ဖို့မရှုပါဘူးလို့အဲ့ဒီတိုင်းတာပြီးရှုခိုင်းတာတော့မဟုတ်ပါဘူးတော့မြို့ရွာကြီးကိုအာရုံယူခိုင်းတာလည်းမဟုတ်ဘူးဓမ္မဒီကုသအာယံယူခိုင်းတာဖြစ်တဲ့ဓမ္မဒီကုမမြင်မဲနဲ့မေတ္တာဘာဝနာကိုပို့သနေတယ်ဆိုလို့ရှိရင်တော့မှန်းဆပြီးပို့သတဲ့အတွက်ဒီမေတ္တာဇံကဘယ်လိုမှမရနိုင်ပါဘူး။ဘာဖြစ်လို့လဲ။မေတ္တာဇံတို့ကတတ္တဝပြညာကိုသာအာယံပြုပါတယ်။သစ်ပင်တောတောင်ရင်းမြေကိုအာယံမပြုပါဘူး။မြေပေါ်မကိုလည်းအာယံမပြုပါဘူး။အခေရဲ့လူယောဂီပုဂ္ဂိုလ်ကသစ်ပင်ရင်းမြေတောတောင်တွေပဲတွေ့တယ်။မြေပေါ်တွေကိုပဲတွေ့နေတယ်။မြေပေါ်ပဲနားလည်နေတယ်ဆိုရင်တော့ဒီပုဂ္ဂိုလ်ကချုံရင်ချက်တော့ရှိနေပါလေ။ဘာချုံရင်ချက်လဲလို့မေးတော့အောက်ခြေကနေစပြီးတော့သူကဇန်သမာဓိကြောင့်ဖြစ်ပေါ်တဲ့လျှောက်ကြီးတွေမခိုင်ခံပဲနဲ့မန်းစပြီးတော့လုပ်ငန်းခွင်ကိုအစကတည်းကလုပ်ခဲ့တဲ့ပုဂ္ဂိုလ်မျိုးလို့ပြောနေပါလေ။မူလစပြီးတဲ့ကလေးကဥမ္မာခွန်ကြီးတို့ဒီမှာသင်ပေးတဲ့ဆင်းရဲဆိုရင်ဩရဏကတိုင်းသရုတ်ဇန်သမာဓိဆိုင်အောင်အနည်းဆုံးဖြူလုံးပြီးမှ
ဒီသမားကြီးကြောင့်ဖြစ်ပေါ်လာတဲ့လေးယောက်ကြီးအောက်မှာတွေ့နေတဲ့သမားကြီးကိုသာအာယုံယူပြီးတော့စတင်ပြီးရှုလိုက်တဲ့အခါမေတ္တာဇံမေတ္တာဘာဝနာဇံကြီးကအရှင်ကအကောင်းလာခဲ့မယ်ဆိုရင်သူမေတ္တာဇံသမားကြီးရဲ့ဘာလဲလေးယောက်ကြီးကဘုံပြီးစွန့်ရင်ချက်မြေပြီးကျက်ပြန့်လာပါတယ်အဲ့ဒီအခါကျမှဒီလေးယောက်ကြီးအောက်မှာတွေ့နေတဲ့သမားကြီးကိုဒီဇာတိဇာတ်ချက်ပြီးအရှင်ခိုင်းခြင်းသာဖြစ
ဒီကိစ္စအပြစ်ကိုတဲ့ငါတို့ရဲ့အကျိုးဒီလက်ရှင်ကိုပါရောမီရှင်းတာပြရပါတယ်ဗျာ။ဘာပြောမှန်းမသိဘူး။ဒီလက်ရှင်တဲ့ညတူးညတ်တော့သူ့ဘယ်ကောင်ဆင်းရဲ့ပြလို့ထားဒီလက်ပြတဲ့ဆိုတာဟုတ်ပါသလား။ငါခုတ်ထားတာတော့ဘုရားအပြစ်ရှိတဲ့လူပြောနေတာ။ဘုရားမလည်းကြည့်ကြည့်ခုတ်နေတာကတော့အပြစ်ရှိတဲ့လူတော့ဘုရားတော့ပြောကြနေသေးတယ်။အဲငါလည်းကြည့်ပြီးတော့ခုတ်ပြီးညတူးကြီးခုတ
ုဆံပြောလို့ဒီယောဂီကတော့နော်ဒီနေ့အတိတ်ကိုရှုတဲ့အခါမှာအတိတ်ဉာဏ်ရှုထွန်းနေပုံရပါတယ်နော်ဘုန်းကြီးတို့ဒီပရုဂဏီအဖြစ်ဆုံးတဲ့ဆံပစ္စကဏီအဖြစ်ပစ္စကဏ်ဆိုင်ပြီးမှပညာဉာဏ်ကဘာဝနာကိုပေါင်းမြန်မှသာလျှင်အတိတ်ဉာဏ်ဘုံကိုရောက်သိနိုင်တဲ့သဘောရှိပါတယ်ဒီတော့ပညာဉာဏ်ကဘာဝနာကိုပေါင်းမြန်ဘုံကိုတက်သည့်နာမည်မှုမရှိတဲ့ပုဂ္ဂိုလ်တယောက်ကမပွားမဲနဲ့တဉ္ဇဝိရကဘာဝနာကိုမပွားမဲနဲ့အတဉ္ဇနဲ့ကိုဖြတ်ရောက်တယ်ဆိုတာကတော့ဘယ်လိုမှမဖြစ်နိုင်ပါဘူးနော်။ဒါကြောင့်သူရဲ့ရှုခွက်ဒီမတိကြတဲ့သဘောယုံနာတန်တဲ့အရှင်ကိုစမ်းကြည့်တဲ့အခြေခံမှာကြည့်ရှုဘုံကမတိကြတဲ့အတွက်ရှားဖွေမတွေ့ချင်တာဖြစ်တယ်။နောက်တစ်ခုအတဉ္ဇနာဘုံမှာသူတည်ပြီးသူများဒီနမိတ်ခြင်းယံနန္တရားမရှိရသူတည်ကံဤနဲ့နမိတ်သုံးပါးမထင်တော်လေးရှိကလည်းဘုမန္တနာသိုင်းအာယုံကိုပဲအာယုံပြည့်သုတိမကြပြီခြင်တော့အာယုံဒီကမန္တနာသောသောခြင်းနဲ့ဖြစ်သောဆန္ဒနဲ့သုတောင်းပင်ဒီဟူ၍မန္တယဘုဘာတိဖျားသုတောင်းသည့်အဝိဇ္ဇာဆန္ဒသည့်သင်္ခါရဟုယုဆယဗာမီလဖျားအဝိဇ္ဇာနဲ့သင်္ခါရဖြစ်ဖို့ကိုသိလိုပါသည်ဟိုတဏှာလေးဖြစ်သောကို2ယောက်ခိုင်ခိုင်ပြီး3ယောက်ခိုင်ခိုင်ပြီးသုတောင်းတဲ့ပုဂ္ဂိုလ်များလိုပါလေနော်ဟုတ်တယ်မလားအဲဒါတန်ခါးလေးတော့ထူတာပဲအဲဒီလှူတဲ့ဥစ္စာကသင်္ခါရအဲဒီခါမှာဘာဖြစ်ပါလို့ညာဖြစ်ပါလို့နှစ်ယောက်အတူတူမကန်ရရင်သုံးယောက်လေးယောက်အတူတူမကန်ရရင်မကျေနပ်တဲ့သဘောလေးကပါလေဟမ်ဒီပါလေဘာဖြစ်ဖြစ်နေဆိုတော့ကိုယ်ကနားလည်နေတာပါတော့ဒီတော့နောက်ထပ်လည်းဒီလိုမိသားစုရဲ့ပြန်ပြီးဆုံစည်းခြင်းနဲ့ဆိုတဲ့ဥဒီရက်ဖြစ်အမျိုးသားကလည်းအမျိုးသားဖြစ်ခြင်းနဲ့စိတ်ကအမျိုးသမီးကလည်းအမျိုးသမီးဖြစ်ခြင်းနဲ့သိကြ၊သားကလည်းသားဖြစ်ခြင်းနဲ့သိကြ၊သမီးကလည်းသမီးဖြစ်ခြင်းနဲ့သိကြတဲ့ကံဒီကိုပြုစုပြောထောင်ကြတယ်။အဲဒီလိုပြုစုပြောထောင်လိုက်တဲ့အခါမှာအမျိုးသားဖြစ်ခြင်းနဲ့အမျိုးသမီးဖြစ်ခြင်းနဲ့သားဖြစ်ခြင်းနဲ့သမီးဖြစ်ခြင်းနဲ့ဆိုတဲ့ဒီစိတ်ဓာတ်မှာအမျိုးသားလို့အမျိုးသမီးလို့သားလို့သမီးလို့သိနေတဲ့အတိတ်ကအတိမမှုအဝိဇ္ဇာပဲ။ထိုအတိမမှုအဝိဇ္ဇာကိုအချိန်ကြီးပြီးတော့ဘဝကသမီးဘဝအမျိုးသားဘဝအမျိုးသမီးဘဝတို့တွဲတန်နေတဲ့သဘောလေးကတဏှာစိတ်ကဆွေးနေတဲ့သဘောကဥပါဒံဒီဥပိ္ပဒနာဥပါဒံသုံးခုခြံရပြီးတဏှာကိုထူရမ်းတာတဏှာထူရမ်းနေတဲ့ကုသိုလ်ခြင်းနာဥစ္စကသင်္ခါရဖြစ်ပါတယ်နော်အဲ့ဒီသင်္ခါရကံဉ္စသာရှင်တို့ကိုအကျုံပေးတယ်လို့ဒီလိုတော့အဆောရှိပါတယ်သို့တော့အတိအကျသိရင်တော့ကြက်ကြက်နက်နက်ပဲကိုယ်ပိုင်ရှုကြည့်ပါနော်ရှုကြည့်ပါမြို့ကိုများများပြားလာတော့အနာဂတ်ဘဝများကိုကြောင်းကျိုးဆင်းရဲတဲ့မည်သို့အချင်းချင်းပြီးရှုခွက်ပြရမည်ကိုညွှန်ကြားပြသပေးတော်မူပါဗျာ။ဘာသူရင်းများသိပြီးကြီးရေပြပန်နေတော့မတွေ့တော့ဘူးနော်။ဒီမှာတော့ဒီပုံမှန်လေးကိုအနာဂတ်ဘဝတွေကိုဘောပြီးတော့ရှုနိုင်တယ်ဆိုလို့ရှိရင်တော့ဆက်ပြီးရှုဖို့အကြံပေးပါလေ။တပည့်တော်မှာကတော့အဲ့ဒီလိုဆုံးဖြတ်နိုင်တဲ့သောအာမရှိလေတော့သင်တော့ပြေးလိုက်တယ်သို့တော့အချို့အချို့ဒီပတ်ကြီးကတော့လာမဲ့ဘဝကောင်းသုံးကောင်းချော်တော့ကြံနေရင်တော့ဒီလိုသမဏဏမတိဉာဏ်တော်မြတ်ကိုရရှိနိုင်မယ်ဆိုပြီးတော့ဒီလိုလှမ်းရှုလို့ရတဲ့ပုဂ္ဂိုလ်တွေတော့တချို့ဖြစ်ရပါတယ်။
ဒီချက်ဘုံကိုရည်ရရင်အဲ့ဒီလိုအနာဂတ်ကိုလမ်းမြှုပ်ပြီးရှုလိုက်တဲ့အခါဘယ်ဘဝဆိုတာအတိတ်ကြတော့မပြောနိုင်ဘူးဘဝတွေကလည်းအလုံးလုံးများလေတော့ဒါလည်းဒီဆုံးမဲ့အချိန်ခါလောက်ကိုတော့လမ်းမြှုပ်ကြည့်လို့ရပါတယ်အဲ့ဒီကြည့်လို့ရရင်ပဲအဝိဇ္ဇာနိရောဓသင်္ခါရနိရောဓစတဲ့ရှုဘက်ကိုရှုမှဆွေးရင်တော့ရှုလို့ရပါတယ်ဘုဒ္ဓနိလို့ရှုတဲ့အပိုင်းမှာမှန်ကန်တယ်မမှန်က
ကဲနောက်တစ်ခုဗဒမီတ္တအဘောဓာတိသောဓာအဝါယောဓာအာဂတဓာဆိုပြီးတော့ဉာဏ်မျိုးဟောတော့ဖွင့်ကြတော်မူခဲ့ပါတယ်။နမိတ်မှာတော့ဝိညာဏဓာဆိုပြီးဒီမျိုးပဲဟောတော်မူလိုက်ပါတယ်နော်။အဲ့တော့ဒီလိုဟောကြားခြင်းမှာဗဒမီတ္တအဘောဓာတိသောဓာအဝါယောဓာဟောတဲ့ဉာဏ်ဘဂမထံကိုသတိရရှုဝတ်တဲ့ပုဂ္ဂိုလ်တန်တမ်းမှာယခုလိုအကြည့်ချက်တွေပေါ်လာပြီဆိုရင် အဲ့တော့ဒီလိုဟောကြားခြင်းမှာဗဒမီတ္တအဘောဓာတိသောဓာအဝါယောဓာဟောတဲ့ဉာဏ်ဘဂမထံကိုသတိရရှုဝတ်တဲ့ပုဂ္ဂိုလ်တန်တမ်းမှာယခုလိုအကြည့်ချက်တွေပေါ်လာပြီဆိုရင်အာဂတဓာတ်ကိုရှုဖို့ရန်အတွက်ဘုရားရှင်ကညွှန်ကြားတော်မူရပါတယ်ဆိုတာကိုလည်းအထက်ကရကအထုသဖြင့်မဟာရောလောဝါဒသုံးဓာတ်အထက်ကရကပြည့်ပြည့်စုံစုံရှင်းရှင်းပြပြထားတော်မူခဲ့ပါတယ်။နံပါတ်1ဖြည့်ခြင်းချက်ကတော့ ပဒဝိဒအဘောဓာတိသောဓာဝါယောဓာခေါ်တဲ့ဓာတိလေးပါးကဘုဒ္ဓရောက်ဖြစ်တယ်။မဟာဘုတ်လေးပါးလို့လည်းခေါ်ဆိုပါတယ်။ဘူဒီယုံလို့ခေါ်ဆိုတဲ့မဟာဘုတ်လေးပါးကိုဟောကြားတော်မူပြီးတော့ဥပဒါယောလို့ခေါ်ဆိုအပ်တဲ့မဟာဘုတ်လေးပါးကိုမြည်ကျွဲဖြစ်ပေါ်နေတဲ့ယုတ်တရားနေတဲ့ပတ်သက်တဲ့ရှုဘက်ကိုပြခြင်းကအာဂတဓာတ်ကိုဥဒေမီ လက္ခဏာဟာရမြင့်ကြီးနီးအဖြစ်ဥပဒါယုံချင်းကျူးညီနေတဲ့အတွက်စုပေါင်းပြီးဟောကြားသွားတော်မူခဲ့တဲ့လက္ခဏာဟာရမြင့်ကြီးနီးကိုထုတ်ဆောင်ပြီးရှင်းလင်းတင်ပြထားတော်မူခြင်းဖြစ်ပါတယ်။အဲဒီလိုရှင်းလင်းတင်ပြတော်မူပြီးတော့နောက်တစ်နေ့ချက်ပြီးရှင်းတာကတော့ယုံတရားတွေကိုသိင်းသိတဲ့အပိုင်းမှာလွယ်ကူချက်ညီစနစ်ကိုညွှန်ကြားပြတတ်တော်မူတော်သည့်အတွက်ကြောင့်လည်းဘုရားရှင်ကအာဂတဓာတ်ကိုရှုပ
ဘုရားရှင်ကတိုင်းသရုပ်နာသံကိုအခြေခံပြီးအရုပဇန်ဉ္ဇဉ်ကိုကုက္ကံနဲ့ဆိုရင်မူလပရဝိကတိုင်းဖြစ်တဲ့ပရမဏ္ဍုညတတ္တိယသရုပ်နာသံဆိုတဲ့ဤဇန်ဉ္ဇဉ်ရဲ့အကျုပ်ကအာယုန်ဖြစ်တဲ့မူလပရဝိကတိုင်းဟုံးကိုကံပရဝိကတိုင်းဝန်ဖြစ်တွေ့ကြည့်တဲ့နေရာတိုင်းကိုအာဂါဒဖြစ်လာအဲဒီအာဂါဒကတော့တတိယဂါတမဂါဒ ကတိုင်းကိုခွာလို့ရရှိတဲ့အာဂါဒလို့ဒီလိုသတ်မှတ်ထားပါတယ်။နောက်ခုဒီနေရာမှာရာဟုလောဝါဒသုတ်တန်စတဲ့ထိုသုတ်တန်ဒီမှာပြည့်ချင်းညွှန်ကြားတော်မူတဲ့အာဂါဒကတော့ဘာလဲလို့မေးတော့ကလာပန္တရပရိစေဒရူပယုတ်ကလကျခုနှင့်ယုတ်ကလကျခုရောရှေမှုမရှိအောင်ပိုင်းခြားမှတ်တာပြည့်နေတဲ့အာဂါဒကဖြစ်ပါတယ်။ကလခိရိယနေဇန်ဒီသဖြစ်ပါတယ်။ အဲ့ဒီနေကြတဲ့အပိုင်းအခြားမျိုးကိုဘောရှင်ကမှာရှင်ဘဝသုံးသတိနဲ့ဓမ္မမထံကိုအာယုန်ယူတာဖြစ်ပေါ်လာတဲ့သမာဓိရဲ့ဆွမ်းအားကြောင့်ဆက်မှန်ဖြစ်ပေါ်လာတဲ့ဉာဏ်ရည်ရဲ့အကူအညီဖြစ်ထိုးစိုက်ပြီးကြည့်လိုက်တဲ့အခါဒီအာဂါဒဓာတ်ကိုမှတ်သိပါတယ်။
အာကန္တဇဘောတွေ့နေတဲ့ပြည်ညာရှိရုပ်ကလကလေးကိုသွားတွေ့တယ်ယုတ်ကလကလေးကိုတွေ့နေတဲ့ပြည်ညာရှိရုပ်ကလတခုတခုအတွင်းမှာတည်ရှိနေတဲ့ပဒုညအဘောဓဒိသောဓဝါယောဓဆိုတဲ့ဒီတဏိဘောကိုလမ်းပြီးနေပြီမဲ့ဆိုရင်လဲနေပြီရှုပွားလို့ရပါတယ်အဲဒီတော့နေပြီရှုပွားလို့ရတဲ့ယောဂီပုဂ္ဂိုလ်ကအရှင်အနတ်အရသာဩဇာအစတဲ့ ဒီနေ့မှာကိုမိန်းကလေးဖြစ်ပေါ်နေတဲ့ဥပါဒါယုတ်ဒီကိုတက်တဲ့ရှုမယ်ဆိုရင်လည်းရှုလို့ရပါတယ်။ဒါနေ့မှာကိုမိန်းကလေးဖြစ်ပေါ်နေတဲ့ဥပါဒါယုတ်ဆိုတာကဘောပေါက်အောင်လည်းလည်းဖြတ်တော့ပြောပါမယ်နော်။ဒီကလတ်တကုအတွင်းမှာပဒမီတအဘောဓဒိသောဓဝါယောဓကအမှန်ကန်တဲ့ဖြစ်တယ်။မူလအခြေခံတဲ့ဖြစ်တယ်။အဲဒီညနေမှာမမှန်ခြေနေတဲ့ယုတ်ရည်ရည်ဖြစ်တယ်။ ဘုမ္မကဝဋ်ထားတဲ့ဗန္ဓလို့ညာကြည့်ပါအင်္ဂလကပိဋ္ဌဖြစ်တဲ့ဒီပိဋ္ဌမှာအပေါ်ကအယောင်တစ်ခုဖြင့်ထုတ်ပါတယ်ပိဋ္ဌဆိုတဲ့ပိဋ္ဌကဘုရားရဲ့မဟာဘုရားကြီးလေးပါနဲ့သူရဲ့ပိဋ္ဌပေါ်မှာထိုးထားတဲ့အယောင်ကဒါကြီးဘုရုဒကိနေပါကိုပြီးတွေ့ဖြစ်ပေါ်လာတဲ့ဝဏ္ဏဒ္ဒနိဗ္ဗာန်ရောက်ခြင်းထုတ်ပါတယ်ပြီးတော့ဆိုလိုတာက အယောင်ဆိုတာကဘာအယောင်လဲလို့ဝဏ္ဏဒ္ဒနိဗ္ဗာန်ယောဆိုတာကဘာနိဗ္ဗာန်ယောလဲဘာအယောင်လဲလို့မင်းရင်ဓာတိလေးပါးတို့ရဲ့အနတ်သာဖြစ်တယ်။အနတ်ကဘာညာလဲလို့မင်းရင်ဓာတိလေးပါးတို့ရဲ့အနတ်သာဖြစ်တယ်။အယတ္တကဘာအယတ္တလဲလို့မင်းရင်ဓာတိလေးပါးတို့ရဲ့အနတ်သာဖြစ်တယ်။အရှင်ရှင်ဩဇာကဘာအရှင်ရှင်ဩဇာလဲလို့မင်းရင်ဓာတိလေးပါးတို့ရဲ့အရှင်ရှင်ဩဇာသာဖြစ်ပါတယ်။ဒ
အဲ့ဒါကိုရှုမဲ့ပြင်းတဲ့ဒွေကိုလည်းမြင်းစင်းကိုညှောင်းကြတော်မူသောဒီအသက်ကြောင့်တရားရှင်ကအာကာသတ္တကိုရှုပါသွန်းတော်ပုံညာနဲ့ညှောင်းကြတော်မူတဲ့ခြင်းဖြစ်ကြောင်းကိုမဟာရမလောဘရသုဒ္ဓအသက်ကရမကြီးသုံးဆုံးရှင်းရှင်းပြပြခဲ့ပါတယ်နော်။ဒါကြောင့်ယောနိယကြီးကိုရှုတဲ့အပိုင်းမှာဒီယုတ်ကရကြီးကိုမြင်အောင်ရှုတဲ့အပိုင်းမှာ ဘုရားရှင်ကဆက်မှတ်ပေးတဲ့ရှင်ကဥပရိဒ္ဓမိနံဒီကိုတနည်းပြကြလိုက်ညာပြီးရှင်ပေါ်သုံးကဖြစ်မယ်ဆိုရင်အောင်းအောင်းမြင်မြင်ဖြစ်ဒီယုတ်ကလည်းဒီကိုရှိလို့ရနိုင်တယ်ယုတ်ကလည်းဒီကိုအသံမှာကြည့်ကြည့်ရတဲ့ပထမယာဝတ်ဆိုတော့ဘာရောအထိုင်ညာရတာဩဇာဆိုတတ်ဥပ္ပဇာယုတ်ဖြစ်လို့လည်းဆက်လက်ပြီးရှိမှာဆိုရင် ဘုရားသံဃာနဲ့ဟန်ပါလေ။ဒါကဘုရားဟောဇင်နာတော့အပေါ်နဲ့ယုံကြည်တဲ့ဗာမျာဖြစ်နေတဲ့ပုဂ္ဂိုလ်ရဲ့အဆက်ပြောတဲ့စကားဖြစ်ပါလေ။ဘုရားဟောဇင်နာတော့အပေါ်မှာယုံကြည်တဲ့ဗာမျာအစ်ဝမရှိတဲ့ပုဂ္ဂိုလ်တွေကတော့မပြောလေ။သမထဘွားရင်လည်းယူလို့လုံးမေတ္တာဘွားရင်လည်းယူလို့ဘူးရုံမျိုးလို့ဖြစ်နေတယ်။ဘာလို့မေတ္တာသမထနဲ့သမထဘုံတော်ဘွားရင်လည်းယူရမလို့လို့ဖြစ်နေဘုံတော်န
မေတ္တာဘွားလုံးတော့ယူတယ်လို့ခဏယောက်ရှိတယ်။ကြီးတယ်ဆိုရင်တော့ပြင်းပြင်းယူနေဖို့လိုသေးတာ။ဟမ်။ဒါပဲလောကမှာကိုယ်ကမကြက်ရင်မကြက်တဲ့ဘက်ကလည်းရောင်းဆုံးခြေလှယ်ပြီးတော့ညှို့တင်တယ်လို့ပြောတတ်ကြပါတယ်။ဒါကဘုရားရှင်ညွှန်ကြားတော်မူတဲ့မြစ်စိကိုလိုက်နာခဲ့မယ်ဆိုရင်ဒီတက္ကံကိုဂရင်း9000မကတော့ဂရင်း1000ပဲပုံပုံ။ဘုံညီတော်ပဲပုံလဲစီဘုရင်မတိုင်းလို့မရပါဘူး။ဒါခမန်းပြင်းအတိအကျဉာဏ်ဆန္ဒကိုပြောလို့ရင်းတာဖြစ်ပါတယ်။သိဗ္ဗံဆရာတူဖြစ်တဲ့ရုပ်ရှင်ကဒီမောင်မြတ်တော်မှာဘုံမဗေဒပမောက်ကလုပ်သွားတဲ့ဒေါက်တာစိတ်တော်ကတော့ဒီချက်နဲ့ပတ်သက်ပြီးသူတို့နေ့စဉ်ပုံတတ်မှတ်တတ်နှစ်ခုပေါ်ဆုံးပြီးပြတဲ့သဘောတရားတွေကိုသိပ္ပံကြီးဖြင့်သံသနာတွေ့ရှိတဲ့အကြောင်းသူကတော့ပြောမှုပါတယ်။ဝါလာပြင်းကပြတဲ့အချိန်ခါကာလကိုတိုင်းတာကြည့်မယ်ဆိုရင်တစ်ဆက်ကတော့အချိန်ခေဝောင်းများစွာပေါ်ရမယ်ဆိုတာတော့ခံမလို့ရတယ်။အတိအကျတော့ဘယ်မှာတိုင်းတာလို့မရနိုင်ဘူးဆိုပြီးသူကတော့ဒီလိုပြောပါတယ်။ဒါကသိပ္ပံပညာအယဇခွေငန်းထဲမှာသူတို့သံသကြာဖွေလို့ရရှိတဲ့သဘောတရားဖြစ်တယ်။ဘုရားရှင်အသုံးပြုတဲ့မှန်ကြောင်းကတော့နိဗ္ဗာန်မှန်ကြောင်းမဟုတ်ဘူး။ဟုတ်လဲ။မာမဒိဋ္ဌိမှန်ကြောင်းခေါ်တဲ့ဝိပဿနာဉာဏ်အမြင်မှန်ကြောင်းဖြစ်ပါလေ။အဲ့ဒီမှန်ကြောင်းကတော့သူတို့နိဗ္ဗာန်မှာသုံးနေတဲ့မှန်ကြောင်းတဲ့တော့ဘုံပြစွမ်းအားကြီးမယ်လို့ဘုန်းကြီးဘက်ကတော့ယူဆပါတယ်။ဘာကြောင့်လဲ
သိပ္ပံဉာဏ်ကယုံကြည်ရဖို့အသိအသိရှားဖွေသိရှိသည့်မှန်တော်လဲပရမတ်တော်ဆက်အောင်သိရှိသည့်အဒီမျိုးတော့မဟုတ်သေးဘူး။နန္တရားတွေကိုဒီနေ့အကြည့်ပြုလို့သိပ္ပံဉာဏ်ရောက်တဲ့လမ်းကြည့်နေလဲပြီးတော့မရသေးပါဘူးနော်။သို့တော့ဘုရားရှင်ရဲ့ဝိပဿနာသမာဓိကြီးခေါ်တဲ့သမာဓိကြီးမှန်ကြောင်းကတော့တတိယကျတဲ့သင်္ကြန်မှာရှိတတ်မှာဆိုရင်တော့ယုံကြည်ရတွေကိုလည်းရှုလို့ရတယ်၊နန္တရားတွေကိုလည်း
ကျောင်းကန်တာသတ္တန်ရှိနေတဲ့ဒီယုံကြတဲ့ကိုဘယ်လိုရှိပါလဲလို့မေးတယ်မေးခွင့်အဖြစ်ဖြစ်ပါတယ်နော်နောက်တစ်ခုကတော့ရထရိန်မျိုးကို အဲ့တော့အဖြေကိုရှင်းရှင်းပြပြမေတ္တေကျမ်းမာတယ်ဆိုပြီးဒီလိုလည်းပြောတယ်ဘယ်လောက်ပဲသိသေးပါဘုရားဟောဒေသနာတော်ကိုလက်ခံယုံကြည်နိုင်တဲ့ဗရာတရားအပြည့်ဝရှိမှဆိုရင်ဘုရားရှင်ဟောတော်မူတဲ့အတိုင်းနံပါတ်တမာတိကိုထရုံးပါအတုသမေဘုရားရှင်နှိမ့်ချတော်မူတာကတော့သုဒ္ဓသံတမာတိဖြစ်ပါတယ်နံပါတ်နှစ်ဓကမထံကိုသတိကြချူပါဘုရားဟောရှင်နှိမ့်ချတော်မူတဲ့တမာတိလည်းမိမိကမထူတော်ရင်း ခြေလန်းကလိုက်ခင်တဲ့တက်တန်းကတို့ပြီးခမျက်မျက်နိဗ္ဗာန်သွားခြင်းနဲ့ဈာန်အထုတ်နေလို့တဲ့သိရှိတယ်သူဖိုင်းနေနေတာသိရှိတာတော့သူဘာမှထက်မပြောဘူးဟုတ်တယ်မလားဒီတရားအထုတ်လို့ရင်ပိုင်းလာပိုင်းနဲ့ရှိတာကိုကြတာသိရှိတယ်ဆိုပြီးလာပြီးဈေကံကလောက်နေအဲဒီလိုဈေကံကလောက်နေတဲ့ပုဂ္ဂိုလ်ဒီအဖို့ကတော့ဒီတရားဟာသူတို့အသုံးပြဖို့မလွယ်လှပါဘူးဒီတော့ဘုရားဟောတော်မူတဲ့အတိုင်းတမာတိကိုစ
ူပါသုံးတဲ့အပိုင်မှာခဏကအကြည့်ပြီးအကြည့်တက်အတုံးခဲကိုတွေ့တဲ့အခါအာကာသဓာတ်ကိုမြင်အောင်ဆက်ပြီးရှုပါအာကာသဓာတ်ကဖျင်းရှင်ရှင်းချက်ဖြစ်ပြီးလဲအဲဒီအာကာသဓာတ်ကိုမြင်အောင်ရှုနိုင်ခဲ့မယ်ဆိုရင်ယုတ်ကလအမှုန်လေးတွေ့မယ်ယုတ်ကလအမှုန်တွေ့ရင်ယုတ်ကလတစ်ခုတစ်ခုမှတည်ရှိတဲ့ဗတ္တိယမောတိသောဘာရောအစိမ့်နဲ့ရတဲ့ဩဇာအစက်ကြီးနဲ့ဒီယုတ်ပြတဲ့ကိုဆက်လက်ရှုရင်တော့ရှုလို့ရတတ်ပါတယ်သို့သောဒီညမှာယောဂီတို့ခမည်းများအခက်ခဲကတော့ယုတ်ကလလူကလေးတွေကပေါ်ပြီးနောက်ချင်းချင်းပြောက်သွားတော့လိုက်ပြီးဖမ်းဖို့ရအကျက်တော်လေးခက်တယ်ဖမ်းလို့ကလည်းမရဖြစ်နေအဲ့ဒီခါမှာတော့နည်းနည်းလေးနှစ်ပတ်လုံးရတဲ့ယောဂီကတော့တော်ခမည်းများရှိပါတယ်ပြီးတော့ဒီခါမှာဘုန်းကြီးတို့ဘက်ကလည်းတလုံးစီရှုကြည့်ပါမာချန်လေးပြန်ထုတ်ဖို့ယောဇီဘွေစီဘူအေးထောက်ထုံးဆိုတဲ့သဘောတရား12ခုရှိတဲ့အ낵ကရှုနေတဲ့အတိုင်းကလအလုံးကိုထုံကုန်၍သုံးဖို့တတိပြောရင်တော့ဒီလုံးကိုထုံကုန်ပြီးမာရသဘောရှုလိုက်ပါကလတစ်ခုမှမာရသဘောရှုလိုက်ပါသတိနဲ့ဒီလိုသင်ပေးရသင်ပေးလိုက်တဲ့အခါမှာမျက်စိနာနာလျာကိုနှလုံးဆိုတဲ့ဒွါရ၆ခန်းလုံးမှာကြည်တဲ့ယုတ်ကလမှပဲဖြစ်စေမကြည်တဲ့ယုတ်ကလမှပဲဖြစ်စေဘယ်ကလကိုပဲရှုလိုက်ရှုလိုက်ရွတ်လိုက်တဲ့ကလတိုင်းမှာမာမှုသဘောကိုသဘောပေါက်ပြီဆိုရင်မာရဇ္ဇနာနှစ်ခုပုံစံလိုတွောရှုပါဆက်ဖြစ်ဖြစ်ဒီလိုသင်ပေးရအဲဒီနည်းလေးဖြင့်သင်ပေးလိုက်တဲ့အခါမှာဘောရံကြောက်တာကတော့မမြင်ကြအောင်ဆောင်းတာနေကိုရှုနေတဲ့ယုတ်ပရမတ်ကိုသာဆွတ်တဲ့တဲ့ရှုပါလို့ဒီလိုတော့သင်ပေးရဘောရံကြောက်တာလည်းကြည့်မယ်ကိုရှုနေတဲ့ယုတ်လည်းရအောင်ရှုမယ်ဆိုရင်တော့အလောက်ကနှစ်ခုဖြစ်တဲ့အတွက်အောင်မြင်မှုပါတော့နှိမ့်ခွေးတဲ့သဘောရှိပါသူကပေါ်လာပြောက်တာမြင်နေပါနဲ့ဘာဖြစ်လို့မမြင်ကြအောင်ဆောင်ရမလဲလို့မေးစရာတော့တခါရှိနေတာလေကျုပ်ကကတ်တတ်တာမမြင်ကြအောင်ဆောင်နေဆိုတော့ကပေါ်ယူတာပြောက်တာကိုအာယုံမယူပါနဲ့မာကျန်လေးပြုံးချုပ်ဖို့စတဲ့ဓာတ်ဘဝဆိုတာအာယုံယူပြီးတော့ရှုနေပါရှုမှမြန်လာလို့ဉာဏ်ကထက်လာပြီဆိုရင်ဘာဖြစ်လဲသမာဓိကြီးဟူသောမြတ်သောကြောက်ဖြာချက်နဲ့မြတ်မြတ်ထက်အောင်တွေးထက်တဲ့ဉာဏ်ဒီဟူသောတန်ရက်ဖြင့်ခွဲခြားစိတ်ပြပြီးရှုမယ်ဆိုရင်တော့အောင်မြင်ပါလေနော်သို့သောဘုန်းကြီးပြောတော့မပြောခြင်းဘူးမပြောခြင်းဖြင့်လည်းအကြောင်းကြုံနေတော့ပြောရမယ်သဘောတရားတော့ရှိနော်ကလကလေးတစ်ခုကအလွန်သိငယ်တယ်ဒီသိငယ်နေတဲ့ကလကလေးတစ်ခုအတွင်းမှာဓာတိဘက်ကိုမြင်အောင်စိုက်ရှုလိုက်တဲ့အခါမှာမာကျန်လေးထင်ရှားခဲ့ရင်ပြောချောဖို့ကတော့မထင်ရှားဘူးသိသိငယ်နေတယ်ပြောင်းချမထင်ရှားခဲ့မယ်ဆိုရင်လည်းမာကျန်လေးကမထင်ရှားတဲ့သဘောရှိတယ်။ယောဇီးတဲ့အာဝဋ္ဌမှာရှိနေတဲ့ယောဇီးဘွယ်ကြီးသဘောနှစ်ခုခါတော့နှစ်ခုလုံးထင်ရှားချက်ပါတယ်။သို့သောယောဂီအများစုမှာတော့တစ်ခုခုကပုံပြီးထင်ရှားတဲ့သဘောတွေ့ရတယ်။
ဘုရားအေးရခေါ်တဲ့ဒီသောတသဘောတရားနှစ်မျိုးတည်းကဥမှုထင်ရှားရင်အမှုကမထင်ရှားဘူးအမှုထင်ရှားရင်ဘုမှုကတော့မထင်ရှားဘူးနောက်တစ်ခုထောက်ခံမှုဒုက္ခမှုဆိုတဲ့ဝါရကြသဘောတရားနှစ်ခုတည်းမှာတော့နှစ်ခုလုံးထင်ရှားတတ်ပါတယ်သို့သော်တစ်ခုကတော့နှလုံးငယ်ငယ်ပေါ်ပြီးထင်ရှားတတ်တဲ့ယောဂီတွေရှိကြပါတယ်ဘာလဲမယ်ဆိုလို့ရှိရင်တော့မတန်လေးသုံးဖို့ပြောချောက်ဖို့ယောဇိဝတိဖူးသုံးဖို့
ဒီတဲ့ဘက်ကိုသိနေကြယုတ်ကလမိမိရှုနိုင်တဲ့ယုတ်ကလတိုင်းမှာရှုလို့ရနိုင်ပြီဆိုရင်ဒါယုတ်တရားတွေကိုစရှုတဲ့လုပ်ငန်းဝင်ပြီးအောင်မြင်သွားပါတယ်သို့တော့ယောဂီပုဂ္ဂိုလ်တို့ခံကြမြတ်မှာဉာဏ်ကသိမထက်သေးဘူးဆိုလို့ရှိရင်တော့အစာဘိတ်မှာပါဖြစ်ကြတယ်အာဂန္ဓာတ္တကိုခုနကအကြည့်ပြီးအကြည့်ကြအကြောင်းခံပြနိုင်တဲ့အခါမှာအာဂန္ဓာတ္တကိုမြင်အောင်ရှုနိုင်သွားလေ အာဂန္ဓာတ္တကတကယ်ယုတ်ကလတည်းအပြအပမဟုတ်ပဲယုတ်ကလအများစုလို့ရဲ့အပြအပကိုသွားပြီးတွေ့တတ်တဲ့ယောဂီတွေလည်းရှိကြပါတယ်အဲဒီခါမှာယုတ်ကလတည်းအတုံးခက်ကနည်းနည်းကြီးနေတတ်တယ်ကြီးနေခဲ့ရင်ဘာလို့မလဲအဲဒီကြီးနေတဲ့အတုံးခက်မှာသိရှိတဲ့တရားဘက်ကိုသိသိပြီးသမာဓိကိုဆက်လက်ထူထောင်ပြီးအာဂန္ဓာတ္တကိုမြင်အောင်တဖန်ချက်ပြီးရှုနိုင်ခဲ့မယ်ဆိုရင်တော့တဖြည်းဖြည်းကလတည်းကသိတတ်
ဘုရားဘောဒီတော်ဘာရောက်အစင်းနဲ့ရတာဩဇာစသည်ဖြင့်သဘောတရားရှိခုကိုမမေနေနေရှုနေပြီဆိုရင်တော့ဇီဝိတ္တရောပဒါကြရောတို့ဘာဝရောတို့စသည်ဖြင့်ကျွင်းကြံနေသေးတဲ့ဥပါဒါရောတွေကိုဆက်လက်ပြီးရှုမယ်ဆိုရင်လည်းရှုလို့ရပါတယ်နော်အဲ့ဒီလိုရတဲ့အတွက်ကြောင့်လည်းဘုရားရှင်ကသမာဓိမိတ်ခွေဘာဝေဒသမာဓိကြောင့်မိတ်ခွေမိတ်ခွေယထာဘုဒ္ဓံပ္ပသနာတိစိတ္တရတို့သမာဓိကြောင့်ကြပါ သမာဓိရှိနေတဲ့ပုဂ္ဂိုလ်တွေဟုတ်တယ်မှန်သာတိပါတယ်မြင်ပါတယ်ဆိုပြီးတော့ဒီလိုဟောကြားထားတော့မူခဲ့ခြင်းဖြစ်ပါတယ်အဲ့တော့ဒီဒိဋ္ဌိတန်ခတ်ဆိုတာနဲ့ပတ်သက်တော့ဒီခန္ဓာကိုယ်တစ်ခုမှတည်ရှိနေတဲ့ယုတ်ကလတေကိုတချိန်တည်းမှာမြင်လို့ဖြစ်နေတဲ့ယုတ်ကလတေကိုညာနဲ့ချင်းကျွဲကြည့်လို့ရသကောင်းသောချင်းကျွဲကြည့်မယ်ဆိုရင်လို့ဒီလိုသာဥပမာအနေနဲ့ပြောတာပဲတကယ်ချင်
ဘောမိတော့ဘာကဖြုတ်ပြသွားတယ်လို့မေးတော့ဘောဘကလောက်တန်တစ်ခုခန္ဓာဝေကတယုံပါလို့မှာပဲရူပံဝိကဝေအနိစ္စဖြစ်တဲ့ရတော့ယုတ်ရည်အနိစ္စဖြစ်တယ်ယောမိဟေတုယောမိပစ္စည်းရောဘကဥပါဒဥပါဒရူပကဥပါဒရတော့ဘိအနိစ္စယုတ်ရည်ကဖြစ်ပေါ်စေတတ်တဲ့ဟေတုအကြောင်းပစ္စည်းအကြောင်းကြီးရှိတယ် ဟိန္ဒုအကြောင်းပစ္စည်းအကြောင်းဒီကိုယ်တိုင်ကလည်းအနိစ္စဖြစ်နေတယ်အနိစ္စနမုဒ္ဒမိတ်ွယ်ရူပကုတ္တနိစ္စဝိသတိအနိစ္စအကြောင်းတရားကြောင့်ထင်ရှားဖြစ်ပေါ်လာရတဲ့ဒီယုတ်ရည်ဒီဘယ်လိုနိစ္စဖြစ်နေမှာမလဲဆိုပြီးတော့ဒီလိုပြန်ရှင်းဟောထားတော်မူပါတယ်ဒါကြောင့်ယုတ်ရည်ကိုခေါ်ရန်ချလိုက်တဲ့အခါမှာကံကြောင့်ဖြစ်တဲ့ယုတ်ရည်စိတ်ကြောင့်ဖြစ်တဲ့ယုတ်ရည်ဥဒ္
အနိစ္စတရားဖြစ်နေတဲ့အတွက်အနိစ္စတရားကြောင့်ဖြစ်ချင်ဖြစ်ပေါ်လာရတဲ့ဒီယုတ်တရားတွေဘယ်လိုမှအနိစ္စမြဲတဲ့ယုတ်တရားမဖြစ်နိုင်ဘူး။ပေါ်ပြီးတဲ့နဲ့ဖြစ်ချင်းပြောက်ပါလေ။သို့သော်ပြောက်သွားတဲ့ဒီယုတ်တရားတွေကိုဉာဏ်နဲ့ချင်းချွန်ကြည့်လို့ရာဇဝတ်လို့ချင်းချွန်ကြည့်ခဲ့မယ်ဆိုရင်ဆိုပြီးဥပမာအနေနဲ့ကနိုင်စာပြီးပြောတာပါ။ဒီသိဒ္ဓကံတော်ရှိမယ်လို့ပြ
no de mu shin lo de bi le mi ma de zai phit ni do le shin ni 30 na na lo no de mu 30 na lo a ra kwa so to chin ji a lo sai na twet ni no de na de ko 32 ko ja ta ko shu de a kan ba sai de za yo ku de za yo a ra za yo mya ba ni de a twet la hu da mu de da ka ma nya da ba nai ma la phya ta ka lo ba nai ma de no ပါနိုင်တဲ့သဘောရှိတယ်တော်တော်ဝိပဿနာရှုတဲ့အခါမှာဒီလူတော်မူတာမုဒ္ဒတာကမ္မညတာတွေကိုဥသာပြည့်ရှုမှုတော့မလိုပါဘူးယုတ်ပရမတတ်တဲ့ဖြစ်တဲ့ဘူနိယဥပဒါယုတ်ဒီကိုတည်းရုပ်အခြေချက်ကိုတည်းဥသာပြည့်ပြီးတော့ဝိပဿနာရှုရမှာဖြစ်ပါတယ်။ဒါကြောင့်လေဒီ
Lahuda Murida Gamjata Sura Yogika, Yoga City, Sik Udo Haraja Chede, Yogigo. A mean view me people la dead, a wanting chariotary, Yogiadi, that Chipai. Taja Drogo, we bother I should have seen my father Chana Chajin Chide. Harada Yog, Ma Uda Yog Wabo. Taga do a metagene. Should have come a summer sentence in water, so I bami. She says, I don't know, but we have a look at the Palempia. And I got a good young Malay named John Chigon Sheep. Now, John to Huga Palem. Ola, Ola, Yukla, Pitaga, Yuga, Nail, Pajama. Ganyam Chide, Gamada, Wami Kore, Dita, Asango, Dita, Dita, Basga, Dito, Jap, Bami, Nida, Yukla, Yuga, Nail. ကံအရှင်ဝံကအကြောင်းတည်ပြီးတော့ဖြစ်ပေါ်လာတဲ့ကံရောက်ဖြစ်တဲ့ယုတ်ကလတေကအရေးအတွက်ပြောများဆိုတော့ကံအရှင်ဝံကခုနောပဲလက်ခွဲရတော့မယ်ခွေးနဲ့အပါကြီးခွဲရတော့မယ်ခွေးကနေလာပြီဆိုရင်တော့ဘာဖြစ်လဲအသားတွေကရှုံလာပြီမျက်စိတွေကမွဲလာပြီအရေးကိုယ်တွေကတွန့လာပြီဘာဖြစ်လို့ဖြစ်နေကြယုတ်ကလအရေးအတွက်ကရော့သွားတယ် ยุคละนี้สารุตอนโลกองโลเอโลกองโลเช่นยุคละขณะกูเม็ดน่ะเนี่ยพะเทศพ้องละขณะกูก็ตีนละเทศจัดตัวเลยท่านก็ผิดละอกุลุยอกเส้นตัวนี้ผิดบ่นี้เนี่ยยุคละอเยด้วยก็เน้นตัวละทีนี้การย่อมผิดเนี่ยยุคละเตโกอฉีตีพี่แล้วยุคยะเนี่ยโดบ่หมดนะก็ผิดบ่ละเอ้าผิดแล้วอติก็อจุปี้นี่เนี่ยการย่อมอศีวาก็ย่อทัวไป ဒီပြင်ခွဲရတော့မယ်အခြေအနေရောက်လာပြီဆိုရင်ဖြစ်ပေါ်တဲ့ယုတ်ကလပြည့်ရဲ့အရေးအတွက်ကနည်းပါးလာတယ်ဒီတော့ဥပမာသက္ကုဒ္ဒကကလဆွေးချတော့ပုဂ္ဂိုလ်တို့မှာအတိရဲ့ကံရဲ့စွမ်းအားကြောင့်မျိုးလုံးအင်အတွင်းမှာဖြစ်ပေါ်နေတဲ့သက္ကုဒ္ဒကကလလို့ခေါ်ဆိုအပ်တဲ့ယုတ်ကလပုံဘယ်လိုရှိတယ်အတိအကျမပြောနိုင်ပါဘူးเนาะလက်တွေ့ရှိနေယောဂီများသက္ကုဒ္ဒကကလပုံများစွာရှိတယ်ဆိုတာ
အကျွင်းကိုဥဖို့လိုက်ဆိုတဲ့ဇာယေဆရာတဲ့ဥခါတော့ခန္ဓာနုပါဒနာကျမ်းဆိုပြီးတော့သူကကျမ်းစာတစ်ခုရေးသားခဲ့ပါတယ်အဲဒီကျမ်းစာထဲမှာတော့အရှင်သာရိပုတ္တရာဂရုဏာတိကဒီစက်ကိုအညီတတ်ပြီးမြတ်စွာဘုရားကိုပြန့်ထမီကြည်ရှိနေပါတယ်ဆိုတဲ့အဆုံးကုန်ကောကပြီးစက်ကိုတတ်တဲ့ကလကကိုကုခုနှစ်ခုပဲရှိပါတယ်ခုနှစ်လောက်နော်မြတ်ကြီးခုနှစ်လောက်ကိုပြန့်ထမီကြည်ရှိနေပါတယ်ဆိုတဲ့အဆုံးကုန်ကောကပြီးတော့သူကစက်ကိုတတ်တဲ့ကလခုနှစ်ခုပဲရှိပါတယ်ဆိုပြီးသူကဒီလိုတော့ပြောထားတယ်နော်လက်တခုရှုနေတဲ့ယောဂီကြီးကတော့ဒါကပထမလွှာဒါကဒုတိယလွှာဒါကတတိယလွှာစသည်ဖြင့်ခွဲခြားသိဖြံပြီးတော့မသိတော်လဲကလအများစုအစုအမောအနေဖြင့်တော့သိရှိရပါတယ်ယုတ်ကလပေါ်များစွာရှိတဲ့ဆရာတော့သိတယ်သို့သောကံအရှင်မကအပြော့လာပြီဆိုရင်သက္ကုဋ္ဌတကကလအရင်ထွက်ကအပြော့လာတယ်စွန့်ရင်ကြည်လင်မှုတွေကလည်းအပြော့လာတယ်အဲ့ဒီလိုအပြော့လာတဲ့အခါကျတော့မျက်စိတွေကဘာဖြစ်လဲကြည်လုံးမကောင်းဘူးဆိုပြီးတော့မှုန်ဝါးဝါးနေဖြစ်တယ်ဒီကသက္ကုဋ္ဌန္တကကလကအရေအတွက်နည်းပါးပြီဆိုရင်သက္ကုဋ္ဌန္တကကလကိုအမိပြုတ်ပြီးတော့သက္ကုဋ္ဌန္တကကလထဲမှာပါဝင်နေတဲ့တေသောဓာတ်ကိုအခြေခံပြီးဖြစ်ပေါ်ရမယ်။ဥဒ္ဒဇယုတ်ကလဉာဏ်ကလည်းအရေအတွက်ညော့သွားတယ်။ဓမ္မတာအယကြီးပွားကျွမ်းနေတဲ့ပုဂ္ဂိုလ်ရဲ့တန်တယ်မှာသက္ကုဋ္ဌန္တကကလအတွင်းမှာတည်ရှိနေတဲ့တေသောဓာတ်ကြောင့်ယုတ်ကလ45ဖြင့်ပွားတော်လဲကံအရှင်ဝါကအားလည်းလာတဲ့ပုဂ္ဂိုလ်ရဲ့သက္ကုဋ္ဌကကလမှာပါနေတဲ့တိသောဓာတ်ကြောင့်ကြတော့50စက္ကန့်မှာဝါတော့ဘူးအဆင့်ကနည်းပါတယ်ဒီတော့သက္ကုဋ္ဌကကလအရင်ထွက်ကလည်းနည်းတယ်သက္ကုဋ္ဌကကလမှာတည်ရှိနေတဲ့တိသောဓာတ်ကြောင့်ဖြစ်ပေါ်သွားတဲ့ယုတ်ကလအရင်ထွက်ကလည်းနည်းပါတယ်ဒါရင်လားဆိုမကသိဘူးကံကြောင့်ဖြစ်နေတဲ့ပါစကဝံမီခေါ်တဲ့အစကိုကြည်ကျက်စီတတ်တဲ့ဇိဝိတနောကကလယုတ်ကြီးရဲ့အရေးအတွက်ကလည်းနဲသွားတယ်စွန့်ရင်နဲ့ကလည်းနဲသွားတယ်အဲဒီလိုနဲသွားတဲ့အချိန်ခါမှာဇာလိုက်တဲ့အစာအဟာရကိုအခြေခံပြီးတော့ဥဒ္ဒဇယုတ်ကြီးမှာရှိတဲ့ဩဇာတတ်ကိုအခြေခံပြီးပါစကဝံမီနဲ့ကလမြအာဟာရကဩဇာတော်ရဲ့အာမေထောက်ပံ့မှုအကူအညီကိုရယူပြီးတော့ဖြစ်ပေါ်သွားတဲ့အာဟာရစယုတ်ကလည်းရှိတယ်အဲ့ဒီယုတ်ကရတိကသိတဲ့ခန္ဓာတိုင်းရဲ့ဥပ္ပကာလတိုင်းခြေကာလတိုင်းဖြစ်ကာလတိုင်းမှာဖြစ်တယ်
ဖြစ်နေတာကတခါစားလိုက်တဲ့အစာအာဟာရမီခုနှစ်အထိဒီလိုဖြစ်နိုင်တယ်ဆိုပြီးတော့စာပေကျမ်းကမှာဝိသုဒ္ဓိမေထေရမှာဖော်ပြထားပါတယ်အဲဒီလိုစိတ္တခန္ဓာတွေရဲ့ဥပ္ပကန္ဓာတွေဖြစ်ကန္ဓာတွေဘင်္ဂလာတွေမှာခုနကအစာသစ်ကိုခေါ်ဆိုအပ်တဲ့ဥဒ္ဒဇယုဂလတိတခုတခုမှာပါဝင်နေတဲ့ဩဇာကြောင့် ယုဂလကဆယ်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 အတိဖြစ်နိုင်နေတော့အဲ့ဒီလိုဆယ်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 ဖြစ်နိုင်နေတဲ့ယုဂလကပေါင်းကမြိုင်လူဖြစ်နေတာကများစွာဖြစ်ပါတယ်ကမ္မဇဝမိတွေကလည်းများစွာရှိတယ်များစွာရှိနေတဲ့ဒီကမ္မဇဝမိတွေကများစွာသောဥဒ္ဒယုဂလတိမှာပါတဲ့ဩဇာအတိတိကိုပြန်သူထောက်ပါတယ်ထောက်ပါလိုက်တော့ဩဇာအတိတိကပြန်သူယုဂလအတိတိကိုများစွာဖြစ်စေတယ် ညာတော့ဖြစ်တာလေယုဂလတိအဲမှာရှိတဲ့ဩဇာအတိတိကိုနောက်ထပ်ကလပ္ပအာရသဩဇာနဲ့ပါသကဝမိကထပ်ထောက်မှလည်းကြအခါနောက်ထပ်တဆင့်ချက်ဖြစ်အဲနောက်တဆင့်မှာရှိတဲ့အာရသယုဂလမှာပါတဲ့ဩဇာကိုလည်းနောက်ထပ်ပါသကဝမိနဲ့ကလပ္ပအာရသဩဇာတို့ကထပ်ထောက်မှလည်းကြနောက်ထပ်တဆင့်ချက်ဖြစ်ဒီလိုအဆင့်တွေချက်ပါမှုနှစ်ခုဖြစ်သွားလိုက်တာဆယ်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 အတိတော့ဖြစ်နိုင်တယ်သို့သော အာမိထောက်မှနေတဲ့ဘာသကဝမ်းမိကအပြောက်ပြီးကလပ္ပအာရသဩဇာတွေကလည်းအရင်တည်းကနဲလို့အာမိထောက်မှမရှိဘူးဆိုရင်တော့အဆင့်ကနည်းနည်းသွားတတ်ပါတယ်ဒါကအုံမှုကိုအကြောင်းခံပြီးဖြစ်တယ်ဒါနေလားဆိုတော့မကသေးဘူးအဲ့ဒီယုဂလတေကမျက်စိအကြည့်ပြန့်သွားလိုက်တဲ့အခါကျတော့မျက်စိမှာကြည့်တဲ့ခန္ဓာကမျိုးပဲတဲ့သက်ကုဒ္ဒကကလပ္ပမှာရှိတဲ့ဩဇာကိုမျက်စိတိုင်အောင်ပြန့်သွားတဲ့အာရသဩဇာနဲ့မျ
ကျုပ်ကလည်းကရကရှိနေတဲ့ဩဇာကလေးစင်၅၀တော့ရုပ်လက်ခြင်းကိုဖြစ်စေနိုင်တယ်သို့တော့အစင်တိုင်းကိုကလည်းကဘာသာကဝမ်းမိတဲ့ကလည်းများအရဟံသောဩဇာတို့ကတော့ထောက်မှာဖြစ်တယ်အဲ့ဒီအထောက်ကအကူကြီးဖြစ်၄၅၀ဖြစ်စေတဲ့အပိုင်းမှာဩဉ္ဇင်းတရားက၄၀၄၀ပုဂ္ဂိုလ်ရဲ့လမ်းတမ်းမှာ၄၀၅၀မဖြစ်နိုင်တော့ပဲ30လောက်20လောက်30လောက်ဘယ်လိုဖြစ်နေလဲအလားအလာရှိတာရှိလာတော့ဒါကသက္ကုဒ္ဒကကလည်းတစ်ခုကိုအခြေခံပြီးပြောတာပါဒီကုလုံးမှာကဘာရတဲ့ကကလည်းမှာရှိတဲ့ဒီသောကကဒ္ဒကကလည်းမှာရှိတဲ့ဩဇာကလည်းအခုသက္ကုဒ္ဒကကလည်းမှာပြောခဲ့တဲ့ပုံစံအတိုင်းပဲအဲ့ဒီဒီသောတက်တဲ့အဲ့ဒီဩဇာတွေကယုတ်ကရအသည့်တွေကိုထပ်ပြီးဖြစ်စီတာဖြစ်ပါတယ်အဲ့လိုဖြစ်စီတဲ့အပိုင်းမှာအခြေခံအကြောင်းရင်းဖြ
Now that two more letter, Uriza, Uriza, you need to be called a booby never buy. And you never worry, and that and you are gene in the book for you, you got don't be ladder. You think you got only you and ladder and then go to him if you come by. But you let Uriza, you the Arena, you the Pimu, a year tracker. Alone never thought it a great job, Pimari. And you never think of a good yogi, but made her a mingle and that. ยุคนั้นนี่ก็เส้นเส้นนี่ที่บ่ทอดแล้วคนก็ชื่อเส้นเส้นนี่ที่บ่ทอดแล้วคนก็ชื่อเส้นเส้นนี่ที่บ่ทอดแล้วเนี่ยเนี่ยอันนี้ก็ส่วนเองก็ไม่ใช่เนี่ยเลยที่จะไปเนี่ยนั่นคือว่าเนี่ยเราจะคุยเรื่องทั้งหมดเนี่ยเราจะทอดทางกับพวกอันนี้เนี่ยเรียกว่าทุกคนชื่อเราอย่างไรล่ะคนเราสามีมาก็เราเรียกว่าทุกคนก็เนี่ยเราเองเป็นมาดีที่เด็ดแต่ละเพศลูกสักการะที่เราพาเราไปมาเลยเนาะจะสอนตาตาแค่ชี้เด็ดด้วยก็มีผิวผิวผิวผ
ပရမတ္ထသစ္စာနယ်ကတော့မပြောင်းပါဘူးသမုဒိသစ္စာနယ်အရပြောရင်တော့ဒုက္ခဒွိမှာခန္ဓာကိုယ်မှာနှစ်မျိုးရှိတယ်မန္တိစိတ္တဒွိနဲ့မန္တရဏဒွိသံသံတရဏဝိညာဉ်နဲ့ဒွိနဲ့ညီဝတ်ဆိုဒီနဲ့ဒွိဆိုပြီးနှစ်မျိုးရှိတယ်မန္တိစိတ္တဒွိဆိုတာကတော့နှလုံးအိန္ဒိယပြင်ပအသေးတို့ဘာလို့ရပြင်ပမှာဒီအသေးတွေကိုခြောက်မတော့အောင်ဆုဆုအောင် အဲ့ဒီကကံကစီမံခံခွဲပေးထားတဲ့အတွင်းရှိပါလေ
any nudiga in Jalone, and there is Sadiagi, Kriza, a new unit of chocolate, Madoga, or Bruga, 8 pounds, but DC needed with Druga, Kanagur, and Malepa. The law in a drinker is the same, Piatan Dwala needed Duriga, Pandranda, who is the Golum of Jenham, who had Duri Chile. Any good singing name, Maria Hotuka, Pawini. Pawini Kajado, Pramada, this and they got joined the 8 Golum. ပြန်နံပြီးသွားမှသာလို့မေရောမပြတ်နံပါဘူးယုတ်တရားတို့ဟာဖြစ်တဲ့ဉာဏ်မှသာဖြစ်သွားတာဖြစ်ပြီးတဲ့ချက်ချင်းပြတဲ့တဏှာမတဏှာကိုပြောင်းရွှေ့နှိုင်လောက်တော့တဏှာအချင်းကာလမရှိကြပါဘူးအဲဒါကြောင့်ဒီလောက်ဒီအတွင်းမှာတည်ရှိတဲ့ကလပ်ဖက်ကပြန်တော်သွားသွေးကိုအမိပြုပြီးတော့ဒီဟာရဓာတကကလပ်ကိုခေါ်ဆောင်အပ်တဲ့ယုတ်သဘောတရားတွေဟာခាយံဓာတကကလပ်ဘဝဓာတကကလပ် ဒီဝိဒ္ဓနယောကကလစိတ္တအထကလဥဒ္ဒဇကလအရဇကလဆိုတဲ့ယုတ်ကလတည်းကပေါင်းစုပြီးတော့အဲ့ဒီမှာဖြစ်ပေါ်အတုပြိုင်လို့ဖြစ်ပေါ်နေကြတာဖြစ်ပြီးပြီးတဲ့ချက်ချင်းဖြစ်တယ်အဲ့တော့ဒီလိုဖြစ်ပြီးပြည့်နေတဲ့ယုတ်တရားတွေမှာရောဂီပုဂ္ဂိုလ်တဦးကနှလုံးကိုအစားထိုးပြီးတော့နှလုံးကိုဖယ်ရှားလိုက်နေတဲ့ထားပါတော့ဒီတော့တိတော့ရှားဝင်ကိုမေ့ကြည့်တဲ့အချိန်ခါမှာသူတို့စက်ကရိယာတ
ဒီကဘုရားတခုနဲ့ပြခုအကျိုးတရားကိုဖြစ်စေတယ်လို့ဆိုပါတယ်အဲဒီလိုမျိုးကိုလည်းမအောင်လုပ်လိုက်တော့အဲဒီဘုရားနှလုံးအိမ်အတွင်းနှလုံးအိမ်လို့ရှိတဲ့နေရာမှာဘုရားကမရှိတော့ဘူးဘယ်မရှိတော့ဒီဟရိယဝုဒုရေကဘယ်မှာတော့ဒီဖြစ်တယ်လို့မေးစရာတော့ရှိတယ်အဲဒီစက်နဲ့လက်ပတ်နေတဲ့တဏှာမှာဒီဟရိယဝုဒုရေကဆက်ခါဆက်ခါဖြစ်နေတာပါ အဲ့လိုဖြစ်နေတာမှာဒီပုဂ္ဂိုလ်ကအချိန်ဝမကုန်သေးဘူးဆိုရင်တော့ဆက်ဖြစ်မှာဖြစ်တယ်။ကာအချိန်ဝကကုန်ပြီဆိုရင်တော့ဒီလိုခွဲစီနေတယ်ပဲ၊ကွယ်လုံးကြီး၊ကွယ်လုံးသွားမှာဖြစ်ပါတယ်။ကာအချိန်ဝမကုန်သေးလို့ဒီကမ္မဇယုတ်လို့ခေါ်ဆောင်ရတဲ့ဟရိယသတ္တကကလည်းယုတ်ကြီးကဆက်ကဆက်ကဖြစ်နေမယ်ဆိုရင်သိတဲ့ညစ်ဆက်နဲ့လက်ပတ်နေတဲ့သွေးတဏှာလောက်မှာတော့ဒီယုတ်
ီအတွက်သိတဲ့တဏှာမှာပဲဒီဟရိယဝိထုယုတ်တွေကထပ်မှမဖြစ်ဖို့နေခြင်းဖြစ်ပါတယ်သို့သောပုဂ္ဂိုလ်တွေကအကြွေသေးလောက်တဲ့ကံပါခဲ့ရင်ကုလုဘက်စင်းနေတယ်နေခြင်းဒီသွားနိုင်တဲ့သဘောရှိတယ်အဲ့ဒီကမှဟရိယတတ္တကလအယုတ်တွေနဲ့ဆက်ပြီးဖြစ်နေတဲ့ဆိုတော့မရှိဖြစ်ပါတယ်နော်ကဲနောက်တစ်ခုကတော့လူတွေမှာယုတ်ချင်းစင်တူသူများရှိကြတော့လည်းအတန်ချင်းစင်တူသူတွေ့ရခဲ့သည်နှစ်လုံးဝရှိသောအတန်နှစ်လုံးဝမရှိသောအတန်ဆက်နေဖြင့်အမျိုးမျိုးကြာတိခံစားကြရသည်အတန်နှင့်ပတ်သက်ပြီးရှင်းပြပေးပါဗျာတဲ့အမနာပဝါစာတဲ့သူများကအမနာပမနှစ်သက်ဖွယ်စကားပြောကြတတ်တဲ့ပုဂ္ဂိုလ်ရဲ့မိမိရဲ့အမနာပအတန်ဖြစ်ဖို့အကြောင်းပဲအတန်ကောင်းရင်တော့နော်နှုတ်ခမ်းလေးကြားရင်ဆမ်းပြီးပြောရမယ်လို့ခွန်ကြီးမဆိုလိုဘူးနော်ဒုရမဏိနားထဲမှာစိတ်ချမ်းသာတဲ့စကားမျိုးကိုသာပြောမှာဒုရမဏိနားထဲမှာစိတ်မချမ်းသာတဲ့စကားမျိုးကိုကိုယ်ကမဲ့ကညွက်ကပြောတတ်မြင်တော့နောင်ဖြစ်လျာဖွမ်းမှဒီအကုသို့ကံကမိမိကိုဘယ်ရောက်အောင်ဖို့မလဲငရဲရောက်အောင်ဖို့မဒိဋ္ဌံဘွားရောက်အောင်ဖို့မပိဋ္ဌဘွားရောက်အောင်ဖို့မအဲ့ဒီငရဲဒိဋ္ဌံဘွားတွေကကျွတ်လာလွတ်လာခဲ့ရင်လည်းဘယ်ဘွားရောက်ရောက်သူ့အတန်ကိုကြားလိုက်ရင်ဘလို့မှနားထောင်နေတဲ့စိတ်မရှိတော့ဘူးအမနာပတ္တကမနှိမျိုးဘွယ်ရသောအတန်ဒီခေါ်တာသူ့ပါဇက်ကထပ်ပေါ်လာမှဖြစ်တယ်။ဘာကြောင့်လဲ?သူကကံနဲ့ဆက်ဆက်နေ။ဒီကံကအကျိုးပေးနေတာဖြစ်ပါလေ။နော်။ဘုရားဒီကြောင့်မှလည်းခွန်ကြီးတို့ဥပညာဝရကဒီကံဒီအကျောင်းကိုသောက်တော့ရေးနေတော့ဒီကြောင့်ရတယ်လေများစွာပေါ်ပါလေ။အဲ့ဒါသူ့စာအုပ်ထွက်လာရင်အဲ့မှာဖတ်ပြီးပို့ပြီးစုံစုံလင်လင်သိလိုက်မှာနော်။ကဲဝိပဿနာရှုမှုတော်ရောက်ပြီသူသည်နေ့အခါတွင်ပဂတိမျက်စိဖြင့်စိတ်ကိုမြင်အောင်ထားထားနေရင်မြေတုထဲမှရှိသောယုတ်ကလတွေကိုတွေ့မြင်ပါသည်ယုတ်ကလတွေနှစ်ခွပ်ပွားထွက်နေတာကိုလည်းတွေ့မြင်ပါသည်ထိုယုတ်ကလတွေသည်အလွန်သိငယ်ပါသည်ယုတ်သောတရားတို့သိသည်မနိုင်ပါထိုယုတ်ကလများဟာသမာဓိပြောင်းပြီးရှုတဲ့ယုတ်ကလမျိုးဟုတ်မဟုတ်သို့မဟုတ်မြေတုထဲမှရှိတဲ့မြူမုံလားဆိုတာသိကြပါလေအဲ့ဒါကတော့ဘုန်းကြီးကသူမျက်စိကိုဖတ်တတ်တဲ့ပုဂ္ဂိုလ်လည်းမဟုတ်ဘူးသူမျက်စိကဘလို့စွမ်းအားရှိတယ်ဆိုတာလည်းဘုန်းကြီးကတော့မသိဘူးသို့တော့စာမရှိတာကတော့ဒီယုတ်ကလတည်းပြီးသက္ကုဝိညာဉ်ရဲ့တရားမဟုတ်ဘူးသက္ကုဝိညာဉ်ဖြစ်မြင်လို့ရရှိနေတဲ့တရားမဟုတ်ဘူး
วิบัติน่ะญาณแก่ตัวมโนวิญญาณเนี่ยมโนวิญญาณเพชรถอดๆติเห็นเนี่ยเตียก็บ่วิบัติก็วิญญาณแก่ตัวอวิญญาณเพชรถอดๆติเห็นเนี่ยเตียสุบิสัมมารอบพอแจ้ชัดไปแล้วตุ๊ญญะสิเนี่ยมีดีลากะก็อะเคยมันมาเลยลูกตุ๊บะก็วงคันแก่เห็นแล้วยุคละอหมုံတော့ไม่ขึ้นไหนหมอบยุคละอหมုံนี้เนี่ยเหมือนจะป้องสุท้าได้อป้องสุอจงแค่นี่ดาဖြစ်ก่อขึ้นไหนมาเลยบาดนี้แหละยุคปรมะ เตียนต้องบอกยุคละดีหาปกติญัสสิสักกุวิญญาณဖြင့်ปกติญัสสิก็อมีปุพพิဖြစ်บ่ล่ะได้สักกุวิญญาณဖြင့်ทุรติติเนี่ยติเนี่ยနိုင်ได้เตียนี่บ่ฮู้ได้ด้วยจองဖြစ်ไปตลอดวิบัติญาณชุบัติเนี่ยยกขึ้นมาก็ญาณญัสสิเนี่ยแหละตัวเองลายินဖြင့်วิบัติตาชุบกันไปส่วนชุบโดยาบาได้ชุบโดยาได้อันเป็ดนี้ยุคละเจโกเนี่ยมีနိုင်ได้ยุคละเจโกเนี่ยตะคว้นနိုင်มาได้ไอ้โดตะคว้นนี่มีได้ล่ะ ပကတိမျက်စိဖြင့်ရှုပါသုံးသပ်ခြင်းဘောဘဝိပဿနာဉာဏ်ခေါ်တဲ့ဉာဏ်မျက်စိနဲ့သာရှုပါသုံးသပ်တော်မူခြင်းဖြစ်ပါတယ်เนาะခဏခဏဘုန်းကြီးပြောမှုပါတယ်ဒီနေ့ညဒီလဲဒီဘုန်းကြီးတွေနဲ့တရားစီခြင်းဒီဝိတုသာကြောင့်ပြောခဲ့မှုပါတယ်ဒီဟုတ်ကျုံးကိုအရှင်မမိန်တမဖြစ်သာသာပြွတ်ကြတဲ့အခါမှာကောင်းဆုံးသတင်းသုံးဝါစုဝံကတ်တော်မူခဲ့တဲ့စေတီယတောင်းဆိုတာရှိပါတယ်ရှင်ရေခေတုံး
ြင်းပြတ်တဲ့သဘောရှိပုံရတယ်။ဒီစီရိယတောင်ကျောင်းတောင်ကျောင်းတိုင်းမှာလူရာကြမြုပ်ဘက်သို့တာဆူပြီးဆုံးခံကြွတော်မူတဲ့အချိန်ခါမှာအေရှေယောင်ကျောင်းနဲ့ယံဖြစ်ပြီးဆင်းလာတဲ့အမျိုးသမီးတူဦးနဲ့နားမဆုံတော့ဒီမျိုးသမီးကဖောင်းပြတဲ့စိတ်ထားဖြင့်ဒီဟတ်တော်ကိုသူ့ကိုသတိပြုစေခြင်းနဲ့ဥတီချက်နဲ့အတန်ထွက်ပြီးတော့ယဉ်မောလိုက်တယ်။ဒီခါမှာဘာသာလဲဆိုပြီးတော့ယံတော်ကတန်းကြည့်ပါတယ်။မဟာသီလကုရောကြီးကတန်းကြည့်တယ်။သို့သော်ဒီမဟာသီလကုရောကြီးကအယောဇဂမထံကိုဝိပဿနာရဲ့အခြေခံပါရဂအဖြစ်နဲ့ပရမဇ္ဇသမာဓိကိုဆိုင်အောင်သမာဓိကိုထူထောင်ပြီးတော့ထိုသမာဓိကိုအခြေခံတဲ့ယုံနာကြောင့်ကျောသင်္ခါရတရားတွေကိုဝိပဿနာဉာဏ်ဖြင့်အနိစ္စဒုက္ခနဲ့လက္ခဏာရေးသုံးသပ်ခြင်းဖြင့်ရှုဝါသုံးသပ်ကြည့်ခြင်းနေလိုက်တာသင်္ခါရမကဉာဏ်တို့တိုင်အောင်ရှုဝါသုံးသပ်တော်မူပြီးတဲ့တော်ကောင်းကြီးဖြစ်ပါတယ်။တောတော်ဝိပဿနာဉာဏ်ကြီးကမဉဏ်ဖွဉာရနိုင်လောက်အောင်ရင့်ကျက်မှုမရှိသေးတဲ့အတွက်ရင်ဖန်များစွာထက်ခါကြကရှုဝါနေစေဖြစ်ပါတယ်။ထိုနည်းမှာလည်းမတိမြတ်ကြီးကသုငံကြောင်းရင်းဖြင့်အယောဇဉ်ကမထံကိုစီးပြန်ပြီးတော်မူခဲ့ပါတယ်။အယုဒ္ဓကမဏ္ဍကိုအာယုံယူပြီးတော့ဗရမန္တသမာဓိတို့ဆိုင်တော်သမာဓိကိုထူထောင်နေခဲ့မှဒီအမျိုးသမီးကမဟာဒိဋ္ဌကိုရောကြီးကိုဖောက်ပြန်တဲ့စိတ်ထားဖြင့်လှမ်းပြီးအတန်ထွက်ခါရင်မောလိုက်ခြင်းဖြစ်တဲ့အတွက်မဒီမြန်ကြီးကဘာသာနဲ့လို့နှက်ကြည့်လိုက်တဲ့အမျိုးသမီးရဲ့သွားကိုတွေ့တော့သွားကိုဖန်ဆက်နေတဲ့အမျိုးသမီးတစ်ခုလုံးကအယုဒ္ဓဖြစ်သွားတယ်အယုဇုဖြစ်တဲ့အခါမှာဗိဒ္ဓအယုဇုကိုပဋိကူလယောဇာသက်သုတ်ွယ်အဖြစ်နဲ့ရှုခဲ့မယ်ဆိုရင်ဇန်သမာဓိပရမဇန်သမာဓိအဖြစ်မဆိုင်နိုင်ပါဘူးအလောင်းကောင်ရဲ့အယုဇုကဲ့သို့နှလုံးထားပြီးရှုပါသုံးသပ်နိုင်ခဲ့မယ်ဆိုလို့ရှိရင်တော့မူလဒီကဆရာတော်ကဥပဒရသမာဓိလိုက်တော့ဆိုင်နိုင်တယ်လို့အဆိုရှိပါတယ်သို့သောအတေကရာဆရာတော်ကတော့ဥပဒရသမာဓိနဲ့မဆိုင်နိုင်ဘူးအဘဒသံသမာဓိနဲ့ဆိုင်နိုင်ဘူးလို့ဒီလိုပဲဖွင့်ဆိုထားတယ်။ထိုချင်းကမှမင်းမြတ်ကြီးကမိမိမူရှုပွားမြင်ဖြစ်တဲ့အစ္စဒအယောဇုကိုကြောက်ပြီးတော့ဗရမဇ္ဇသမာဓိကိုထူထောင်တယ်။ထူထောင်ပြီးတော့မှအဲ့ဒီယုတ်တရားနတ်တရားတွေကိုသိသိပြီးတော့အစ္စဒဒုက္ခအနတ္တလက္ခဏာရေးသုံးသပ်ခြင်းမြေဥပဒါရှုပွားသုံးသပ်ရဲ့သုံးကံကြွနေတာကြွနေရင်းဖြစ်ပဲအရတ္တဖို့ကြည်သွားပါတယ်။ဆိုလိုတာကဘောရင်နဲ့လည်းဒီယုတ်လက်တွေကိုရှုလို့တော့ရတယ်။ဒါပေမဲ့အဲ့ဒီလိုရှုလို့ရတာဟာပကတိသက္ကုဝိညာဉ်ဖြင့်ရှုလို့ရတာမဟုတ်ပါဘူး။မနောဝိညာဉ်ခေါ်တဲ့ဝိပဿနာသောဝိဉ္ဇဉ်စိတ်အစဉ်ဖြင့်ဒါတင်ရှုပတ်သုံးသလိုရခြင်းဖြစ်ပါလေ။ဒါရှုလို့တော့ရတယ်။ဒါပေမဲ့အဲ့ဒီပုဂ္ဂိုလ်ခုနကမြင်နေတာကသူ့သက္ကုဝိညာဉ်နဲ့မြင်သလားသူ့ရဲ့ဝိပဿနာဉာဏ်လို့ခေါ်ဆိုအပ်တဲ့မနောဝိညာဉ်နဲ့မြင်သလားဆိုတော့ဘုန်းကြီးကသူ့စိတ်ကိုဖတ်တတ်တဲ့ပုဂ္ဂိုလ်မဟုတ်ရှင်းကြဘုန်းကြီးတော့ပြန်ပြပြီးမပြောတတ်ဘူး။အကယ်၍မြင်တဲ့ပုဂ္ဂိုလ်ကသူစိတ်ကိုဖတ်တတ်တယ်ဆိုရင်တော့ဖတ်ကြည့်ပါလို့ပဲတိုက်တွန်းပါတယ်နော်ဒီတော့ဒီသူမြင်နေတာကသူကတမာတိကိုထူထောင်ပြီးယုတ်လက်ပြင်းနဲ့စိတ္တရာရှုတာမဟုတ်ဘူးတဲ့မဟုတ်တဲ့အတွက်ကြောင့်သူမြင်တဲ့ယုတ်လက်ဟာတကယ်ယုတ်လက်အစစ်ဟုတ်လားမဟုတ်လားဆိုတော့သူကမေးထားပါတယ်ဒါကတော့ခုနကအဖြေပေးပြီးသားပဲဖြစ်ပါတယ်နော်ကဲနောက်တစ်ခုက
ဒီမှာဉာဏ်ရည်နာဘုံတော့ရောက်သွားပြီဘုဖို့ဒီဤဘဝခန္ဓာမှာသုတိစိတ်ချသွားပြီနှင့်အလင်းအစုအဝေးအဖြစ်ထောဘုံတော့တည့်ရောက်သွားပါသလားဗျာဟုတ်ကဲ့မိထာနဲ့မိကုန်းကနော်သူကတော့အာလာရရည်နေဥဒ္ဒကရည်တို့ဆိုကြဆိုနော်သူတို့ရဲ့အယူဆကတော့ဇန်သမာပတ္တိထဲမှာ အမြင့်ဆုံးသံဃာဘက်ကလည်းအကျိုးပေးတယ်လို့ဒီလိုအစွဲရှိခဲ့တဲ့အတွက်ကြောင့်မိမိတို့အမြတ်စွာပွားထားတဲ့သို့မဟုတ်မိမိတို့အလိုရှိတဲ့ဆန္ဒအတိုင်ပွားများအထောက်အကူတဲ့ဇံကလည်းအကျိုးပေးနိုင်တယ်ဆိုတာကိုအသိဉာဏ်မရှိတဲ့အတွက်တို့ကတဝုကအာငိတဉာဏနာဘုံတခုကမြဝတဉာဏနာဘုံတို့ရောက်ရှိသွားပါတယ်သို့တော်ဓမ္မတာကတော့ဒီဇံကိုသတိတိုင်အောင်မလျော့ကြအောင်ထိတာနိုင်တဲ့ပုဂ္ဂိုလ်ဖြစ
Ingani Galapa, Jinjiwa, Nanya, Nanya, Sango, Jang, Wenzaya, Mari. I know Wenzaya, Chinkama. Niwa, Nanya, Nanya, Sanya, Ashuga, Ayoga, Aganzina, Yana, Sansi, Chibai. To Aganzina, Sansi, Kobe, Edan, Banda, Edan, Banda, Tomo, Edan, Banida, Edan, Banida, Todo, Yodro, Rigara. Landa made them, Landa made them through at the student. Banida made them, Banida made them to the student, Duruba, no? Any loan sugar mill, so you know. Niwa dinya na diya na zansiko chenye paare. Eri jinkamma to yogi bhukuka. Liyong shifadra lo dilo ro mingare. No? Dilo liyong varo. Umbazara tamari. Domho umbazara tamari. Masaymi brigamma tamari lauteka liyong jirika saani paare. Toto. Dhani ko disenjen kudware ka disenbi disen. Liyong jiswa en jika disenja disenja. Bobi agam la jade taboro shifare. ဒီဝဒိညာနေနဲ့ဇံကိုစိုက်တဲ့အချိန်ခါမှာတော့အလေးအောင်တွေကတချို့ပုဂ္ဂိုလ်တွေမှာဘုအကောင်တက်တဲ့သဘောရှိတယ်။တချို့ပုဂ္ဂိုလ်တို့ပြောရတာကတော့သူတို့ရဲ့သမာဓိဒီဂရီအပေါ်မှာမူတည်ပါတယ်။ပုဂ္ဂိုလ်တည်းရဲ့သမာဓိဒီစရုဒ္ဓဇံကြီးတွင်းကြီးတော်လဲသမာဓိဒီဂရီစံကြီးခြင်းကမတွင်းကြီးပါဘူး။ဘာဖြစ်လို့လဲ။အတိတ်ပါရမီအပေါ်မှာလည်းအခြေကြီးတဲ့အရှင်ကြီးပါတယ်။ အရှင်ရုဒ္ဓကဒီပါဇက်ကိုအဘိညာဉ်အတွက်အထူးလေးလာတော်မူခဲ့တဲ့သူတော်ကောင်းဖြစ်တယ်။ဒါကြောင့်သူရဲ့ဒီပါဇက်ကိုအဘိညာဉ်စံစိတ်တစ်ခုကြောင့်ဖြစ်ပေါ်လာတဲ့အလင်းရောင်ကြီးဒီလောကရပေါင်း1000ကိုစက်ကြောလုံးပေါင်း1000ကိုစိတ်တခဏတစ်ခုတည်းကြောင့်ဖြစ်ပေါ်တဲ့အလင်းရောင်ကပြတ်ဆန်သွားတယ်။အဲဒီလိုပုဂ္ဂိုလ်မျိုးဒီထဲမှာရှိတာ။အေးအဲ့ဒါပဲ။ပုဂ္ဂိုလ်ကဘယ်လ
ရတဲ့လုပ်ငန်းခွင်မျိုးတွေမဟုတ်ပါဘူးနော်အလဲအစုံဝိအဖြစ်လို့မရောက်ထုံရောက်ကြည့်သွားတာမဟုတ်ဘူးဒါကတော့မသိငယ်အမှန်ထားတာသိသွားတဲ့အခါမှာနေဝသိညာနာသိညာယုံရင်ကြမ်းတဲ့တင်ညာကမရှိအလွတ်အလွတ်တင်ွေးတဲ့တင်ညာသာရှိတယ်နတ်ပြားသက်သက်သာရှိတယ်ပုံရောက်တယ်အဲဒီတော့တင်ညာသာတင်ွေးသာဆိုမဟုတ်ပါဘူးအဲဒီနေဝတင်ညာနတ်တင်ညာရဏဇတ်စင်းကြီးရှင်ွတ်ပြီးဖြစ်ပေါ်နေတဲ့စိတ်စဉ်စိတ်31လုံးလုံးကအလွတ်အလွတ်တင်ွေးသွားတယ်အဲဒီတင်ွေးတဲ့နတ်ပြားစုပဲအဲဒီမှာရှိနေပါတယ်ဘာအလင်းမှရှိတယ်လို့လည်းဆာမဖော်ပြထားတာမရှိပါဘူးအငြိမ်းများမင်းကြီးနဲ့ခုဆိုရင်တော့အဲ့ဒီမှာသွားပြီးကြည့်ပါလို့တန်ထုံးပါ။ကဲ။နောက်တစ်ခုကထိုးတော့ရောက်သွားပါသရင်ထိုးအလင်းအစုဝဲဒီဤဘဝခန္ဓာရှိယုတ်ကရပေါင်းစုံဤဝဏ္ဏတယူပါယုံအယောင်အလင်းတို့မြတ်ဖြစ်ပါသလားတဲ့။အဲ့ဒါကတော့ပရိသတ်မှုကနာမလဲတဲ့ပုဂ္ဂိုလ်ကြီးမေးတဲ့မေးခွန်းပါဒီဘဝကဟိုဘဝဘာမှမပြောင်းဘူး။ဟုတ်တယ်မလား။အမေလည်းမပြောင်းဘူးအဖေလည်းမပြောင်းဘူးကိုယ်ပိုင်လည်းဘာမှမပြောင်းဘူး။ဒီဘဝယောနကဒီမှာရှိတယ်ဟိုဘဝယောနကဟိုမှာအတိတ်ဖြစ်တာ။ဒီဘဝတဉ္ဇဉ်နဲ့ဆံဝင်စားခဲ့ခန္ဓာကိုယ်ပြောင်းနေပြီးအလင်းအစုံဝိသာဖြစ်နေ၍အင်းကြီးမမြတ်သည့်စိတ်ဖြစ်နေခြင်းမျိုးသည်ဒီဘဝတဉ္ဇဉ်နဲ့တဉ္ဇဉ်ဘုံ၌ရှိသည့်ဇမတို့၏ဖြစ်နေပုံမျိုးနှင့်တူပါသလားတဲ့အဲ့ဒါတော့သွားပြီးအလယ်ပတ်ကြည့်ပါနော်။အလယ်ပတ်ကြည့်လိုက်လို့ကျန်တော့တွေ့နိုင်ပါလား။ကမ္မဇ္ဇယုံမှပါရှိသောရှင်သောဩဇာတို့သည်45ရှိဥဒ္ဒရာယုံများအာရဇယုံများပေါ်ဖွားကြရာထိုပေါ်ဖွားပြီးသောဥဒ္ဒရာယုံများနှင့်အာရဇယုံများမှပါရှိသောဒီသောဩဇာတို့သည်45ဒေါ်၎င်းထို့တည်းအလွန်တော်၎င်းထို့အောက်ရုပ်လျော်၏ဒေါ်၎င်းပေါ်ဖွားနိုင်ပါသလား
ြစ်ကြပြီတော့မူပါအဲ့ဒါကတော့ဘုဂုဇီရဲ့ပါရမီအဖို့မှလည်းမူတည်တော့မူတည်ပါတယ်ခொနကဘုန်းကြီးပြောသလိုပေါ့ဒီခွဲကနေနေပြီးပုဂ္ဂိုလ်တွေမှာတော့အခြေချက်ကညော့တော့မှာပဲမခွဲရသေးဘူးပေါ်မင်းအောင်ဆက်ပြီးပေါင်းအောင်မယ်ဆိုရင်တော့လည်းနည်းနည်းတော့အရင်ပြများခြင်းများမှာပေါ့တော်တော်ဓမ္မတာကအများစုကပြောတာပါနော်ဒီတော့ယုတ်ကလတိုင်းကနေပြီးတော့အစစ်စစ်ပြောတော့လည်းသူတို့ရဲ့စွန့်အင်းနေကတခါတည်းကြီးပေါ်တဲ့ပုဂ္ဂိုလ်လည်းရှိတယ်တခါတည်းသူတို့ယုတ်ကလတိုင်းမှာပါရှိနေတဲ့စွန့်အင်းနေကအပြောတာလည်းရှိပါတယ်ခဏကရှင်းပြပြပါမယ်နော်ကာအရှင်ဥပမာမူတည်တာလည်းရှိပါတယ်ကာရှင်ဝါကအပြောလာပြီဆိုရင်တော့ယုတ်ကလအရင်ကကနေပါသွားတဲ့သဘောရှိပါတယ်နောက်တစ်ခုသီရိသယုတ်မှာပါရှိသောတေသောဩဇာတို့သည်လေ23သုရိသယုတ်အာရသယုတ်များပေါ်ပွားကြကြထိုပေါ်ပွားပြီးသောဥဇယုတ်များနှင့်အာရသယုတ်များမှပါရှိသောတေသောဩဇာတို့သည်23ဖြင့်သောလကထိုးတဲ့အလွန်သောလကထိုးအောင်ရုတ်ရွံ့၍သောလကပေါ်ပွားနိုင်ပါသလောတဲ့အဲ့ဒါခါတော့ညကလည်းပြောခဲ့ပြီးပါပြီနော်ပဂတိသောစိတ်ကြောင့်ဖြစ်တဲ့သီရိသယုတ်ပဂတိသောစိတ်ဆိုတော့ကတော့ရိုးရိုးကမ္မဝဒရစိတ်ကြီးပြောတာပါသကုဒ္ဒရဝိသိစိတ်သောတ္တဒ္ဒရဝိသိစိတ်ကာဏဒ္ဒရဝိသိစိတ်ဘေဝဒ္ဒရဝိသိစိတ်ကာယဒ္ဒရဝိသိစိတ်ခေါ်တဲ့ဒီဝိသိစိတ်ကြီးတဲ့မှာပါနေတဲ့သကုဝိညာဉ်သောတ္တဝိညာဉ်ကာဏဝိညာဉ်ဘေဝဝိညာဉ်ကာယဝိညာဉ်ကလွဲ့ရင်ကျန်နေတဲ့စိတ်တွေကစိတ်တဲ့ခဏတည်းရဥပကာလတိုင်းမှာစိတ်တယုဂရကိုဖြစ်စေတာဖြစ်ပါတယ်သို့သော်အဲ့ဒီစိတ်ကယုဂရတိမှာပါတဲ့နေသောဓာတ်ကြောင့်သင်္ခေဖြစ်ပွားသတဲ့ယုဂရတိကတော့23လောက်ဆိုပြီးတော့ဒီလိုဖော်ပြထားတယ်ဩဇာကြောင့်လည်း20-30လောက်ဖြစ်ပေါ်သွားတယ်လို့ဒီလိုဖော်ပြထားတယ်ဩဇာကြောင့်ဖြစ်တဲ့အပိမှာတော့ဘုရားကပြောခဲ့တဲ့အတိုင်းဘာသကဒီလိုတဲ့ဝမ်မီရဲ့အကူညီနဲ့ကလာမြအာဟာရသဩဇာတို့ရဲ့အမင်း၆ပါးမှာအကူညီကိုရရှိဘာမှ20-30ဖြစ်စီတာဖြစ်ပါတယ်သို့သောညာကပြောခဲ့တယ်လို့ပဲသမထဘာဝနာစိတ်ဝိပဿနာဘာဝနာစိတ်ကဲ့သို့သောသွားရင်ကြီးမားတဲ့စိတ်ရင်ကြောင့်ဖြစ်ပေါ်လာတဲ့စိတ်ဓာတ်ယုတ်ကလဖြစ်ခဲ့ရင်တော့ဒီစိတ်ဓာတ်ယုတ်ကလဖြစ်တော့ပဏိတမောမြတ်သောစိတ်ဓာတ်ယုတ်ကလတည်းဖြစ်တယ်။မောမြတ်သောစိတ်ဓာတ်ယုတ်ကလတည်းဖြစ်ခဲ့ရင်ထိုမောမြတ်သောစိတ်ဓာတ်ယုတ်ကလဖြစ်မှာပါဝင်နေတဲ့ဒီသောတာကြောင့်ဖြစ်ပေါ်သွားတဲ့ယုတ်ကလအရင်တည်းကအစ္စတရိနမကဗိဓာတိပြန့်သွားတယ်ဘုရားကအရှင်အနုရုဒ္ဓမထေမြတ်ရဲ့သရုဒ္ဓဂံတမာတိလို့ခေါ်ဆုံးအပ်တဲ့အဘိညာဉ်စိတ်ဓာတ်ခန္ဓာကြောင့်ဖြစ်ပေါ်သွားတဲ့လျှောက်ခြင်းသည်တထောင်သောလောကဓာတ်အထိပြတ်တထောင်သောလောကဓာတ်ကိုပြန့်နှံ့ထွက်ခွာသွားတယ်။အဲ့ဒါဘလောက်များမယ်ဆိုတာကြည့်ပြီးတော့စိတ်ကြရဲ့ဆွမ်းအားပဲနော်။အဲ့ဒါယုဂရတိရဲ့အပေါင်းစုပဲညကရှင်းပြပြပါပြီနော်။ဒီတော့ဖြစ်ပေါ်သွားတဲ့စွမ်းအင်ကသိရှိနေတဲ့အဲ့ဒါယုဂရတိများခဲ့ရင်ယုဂရတိုင်းမှာပါဝင်နေတဲ့ဩဇာတိလည်းအရင်ပြတ်များတယ်။ဩဇာတိအရင်ပြတ်များခဲ့ရင်ဒီဩဇာကလည်းအာရဒဩဇာနဲ့ကမ္မပါဒကနေသောခေါ်တဲ့ကမ္မသဝမိရဲ့အမေထောက်ပါမှအကူကြီးကိုရည်ရွယ်ခဲ့မယ်ဆိုရင်နောက်ထပ်ယုတ်ကလည်းအများကြီးထပ်ဖြစ်နိုင်တဲ့သဘောရှိတယ်သို့တော့ကလတ်တစ်ခုမှစိတ္တယုတ်ကလတစ်ခုမှတည်ရှိတဲ့နေသောတဲ့ကြောင့်ယုတ်ကလကြီးအများကြီးဖြစ်တယ်လို့မဆိုလိုဘူးစိတ္တယုတ်ကလကြီးကများတဲ့အတွက်ကြောင့်စိတ္တယုတ်ကလတိုင်းမှာပါနေတဲ့အာရဒယုတ်ကြီးဩဇာကြီးတော့ဖြစ်တဲ့အာရဒယုတ်ကလကြီးဟာလည်းအရေးအတွက်များနိုင်တယ်လို့ဆိုလိုတယ်သို့တော့ဒီအာရဒယုတ်တို့ရဲ့သဘောကမသကဝမင်းခေါ်တဲ့ဒီသောတရဲ့အပြင်ထောက်မှာဘုအကုန်ကြီးကလိုအပ်တဲ့အတွက်အပြင်ဗိဓာအထိပြန့်သွားတဲ့ဒီသောတကြောင့်စိစ္ဆယုတ်ကရတိမှာပါတဲ့ဒီသောတကြောင့်ဖြစ်ပေါ်သွားတဲ့ယုတ်ကရတိမှာပါတဲ့ဩဇာတိကမသကဝမင်းထောက်မှာကိုမရတဲ့အတွက်အပြင်မှာတော့အရဟတယုတ်မဖြစ်နိုင်ပါဘူးညကဒီနေရာမှာမင်းတဲ့မျိုးကတခုနဲ့ပတ်သက်ပြီးတော့နည်းနည်းချက်ဖြည့်ကျင်တာလေးတခုတော့ရှိပါတယ်ခိကြအရာအလင်းအကြောင်းကိုညကဘုမဲဆရာတော်ကမိထားတော့တချို့တချို့ယောဂီတွေကဒီအာနာပါနကမ္မထမ်းမဲ့ဆိုကြတယ်ရှုနေတဲ့အခါမှာဉာဏ်ဉာဏ်တော့ပါတဲ့ပြိဘာကနမိတ်ကိုသွားပြီးတွေ့တယ်တွေ့နေတဲ့အခါမှာဒီပြိဘာကနမိတ်ကလည်းဉာဏ်ဉာဏ်တော့ပါတဲ့အပြင်ဘိကြကနေအောင်ကလည်းရှိနေတယ်ဆိုရင်ပေါ်ပြီးဉာဏ်ဉာဏ်တော့ပါတဲ့သဘောလို့ဒီလိုတချို့ကပြောကြတယ်အပြင်ဘိဓာအလင်းရောင်ရဲ့အကူအညီဖြစ်မိမိကျူပွားနေတဲ့သမာဓိနမိတ်ကြောင့်သမာဓိကြောင့်ဖြစ်ပေါ်လာတဲ့အန္တဘာရပြိပါကနမိတ်ကလည်းပေါ်တော့ပါတယ်။သို့သော်ညအခါကြလို့ရှိရင်တော့လက်ပြီးနေ့အခါကဲ့သို့မတော့ပါဘူးဆိုပြီးဒီလိုပြောကြတယ်။အဲ့ဒါဘာကြောင့်လဲဆိုပြီးဒီလိုမေးကြတယ်။မေးတာကတော့ဘုရားကအကြောင်းနှစ်ခုရှိနေတယ်။တစ်ခုကတော့
ยากรรมตะนิดาอัธุไลโตเป็นมนต์นั้นเนี่ยอัตถ์หารกะเนี่ยฉับไปผิดจริงจังหารกะอาเปาะนี่เนี่ยอัตถ์เจ้าหารกะยกนี่ผิดเนี่ยนี่อุตตระยุคละนี่แหละอารกะยุคละก็อภิเนตตัวอยู่อุตตระยุคละนี่แหละอัตถ์เจ้าอภิเนตตัวนี่ตัวไอ้ละอภิเนตตัวเนี่ยจริงๆก็ยุคละยิเตกะย่อรออาอินทรีย์ก็เนเนสวยอยู่ตัวละแต่ละอาจารย์ตะคู่ผิดเนี่ยไอ้ละอาจารย์จ้อง ညခံကြရပုံပြီးကြည်လင်တော့ပါတယ်ပုံပြီးအထုတ်လို့လည်းကောင်းတယ်ဆိုပြီးကြည်လို့ပြောတဲ့ယောဂီပုဂ္ဂိုလ်တွေလည်းရှိတယ်ဒါကဘာကြောင့်လဲအတိတ်ကတည်းကတို့ကညခံမှာအလေးကလေးပြုတ်ပြီးတော့ဒီပါရမီကိုဖြည့်ခြင်းရှိဖို့ကြံကြတယ်အဲ့တော့ညခံမှာတရားအထုတ်ခဲ့မယ်ဆိုရင်တို့ရဲ့တရားတွေကပုံပြီးတော့တိုးတက်မှုနှုံးတာအကောင်းတဲ့သဘောရှိနေပါတယ်ကဲနောက်တစ်ခု ဒီမှာဘုမဆင်းရဲရောက်တခုကိုတွေ့ပါတယ်အဲ့ဒါမှားလားမှန်လားဘာမှမရှိဘူးနော်အဲ့တော့ဘုန်းကြီးကဒီပိုင်းနေနေပတ်သက်တာရောတချို့ယောဂီတွေကိုစစ်တဲ့အပိုင်းမှာဒီမှာဘုရောက်သွားပြီဆိုရင်အဲ့ဒီမှာမှာရုပ်ပြောက်ရှိတယ်လို့စသပြီးမင်းတက်ပါတယ်နတ်ကြီးရောက်သွားရင်အဲ့ဒီနတ်ကဘယ်လိုနဲ့လဲဒီချာတော့မင်းတယ်ဘယ်လိုနဲ့လဲဆိုတာကတော့ ကိုယ်နဲ့ဒီပြီးနေရတဲ့နတ်မျိုးလားဒါကတော့အញ្ញံသတ်နဲ့ဒီလားကိုယ်တိကြပါတယ်သုံးဖို့ဩဘာမဏိကကိုတင်ရှားဘောကနေဖြစ်တဲ့နတ်ဒီလားဆိုပြီးဒါကိုသတိချရဆန်းသိပ်ဆန်းသိတဲ့အခါမဏိသာနဲ့စိတ်နဲ့ရှင်တော်ကြီးဖြစ်ပေါ်သွားတဲ့ယုတ်ကလအရင်အတွက်ကမ္မဇယုတ်ကလအရင်အတွက်ဟာဘလို့ရှိတယ်ဆိုတာကိုတို့ကိုဆန်းသိခိုင်းပါတယ်အဲဒီလိုဆန်းသိတော့လည်းတချို့ယောဂီတွေကတော့အဖြေမှန်
ာဖြောင့်မှန်မှုကတော့လိုအပ်ပါတယ်နော်မိမိမမြင်တာကိုမမြင်ဘူးလို့ပြောတတ်ဖို့လိုတယ်မြင်တာကိုလည်းမြင်တယ်လို့ပြောတတ်ဖို့လိုပါတယ်အားလုံးကြောက်ကြလိမ့်မယ်ထင်ပါတယ်ဂတိကာရဩဒိဋ္ဌေဘောကနေပြီးတော့ဂတိကာရမြင်မှဖြစ်သွားတယ်အဂတိကမြင်မှမုံမှအနာကအရိယသရကောအဖြစ်သင်္ချာတင်ရှိနေတဲ့ဂတိကာရမြင်မှကြီးကဘုရားအလောင်းတော်သိတတ်မေတ္တာတွဲဖက်တဲ့အခါအနောက်မှာတောင်ကပ်မှလာရောက်ပြီးတော့မဟုတ်လေပရိပရိခာရှိပါလူထံပူဇော်တယ်သူ့မှာမျက်စိရှိတာမရှိဘူးဟမ်ဘယ်လိုလုပ်မိတဲ့ဘုရားကိုဖြည့်ပြီအဲ့ဒီတော့သူ့မှာစိတ်ဓာတ်ရောက်ပဲရှိတယ်ဉာဏ်ရောက်ပြီမရှိဘူးဆိုရင် तू အဲ့ဒီလိုဆင်းလာလို့ဖြစ်ပါမှာအဲ့ဒါလည်းနည်းနည်းစဉ်းစားဖို့လေခါကစဉ်းစားခံနေပါနော်နောက်တစ်ခုအဟံပရိညမာတိကဘုရားရှင်တရားမဟောတော့ဘူးလို့စိတ်တော်ညှုတ်ကိုင်းဆိုင်တဲ့အခါမှာလူပြေကိုချက်ချင်းဆင်းလာပြီးတော့မြတ်စွာဘုရားကိုတရားဥခေါ်တော့တရားဟောတော်မူဖို့ရအတွက်လျှောက်ထားတောင်းပါတယ်သူ့မှာပဇတ်ရှိကြလားမရှိဘူးလားရှိပါတယ်ဘုရားရှင်ဟောတော်မူတဲ့တရားကိုသူနာကြားနိုင်တဲ့ဆောင်းအားရှိကြလားမရှိဘူးလားရှိပါတယ်ဘုမရင်ကလည်းဒါဝိနန္ဒမြေမှာဆင်းဆင်းပြီးတော့တခါတည်းဟန်တရားဟောပါတယ်နော်အဟံပတိမြမတော်တနေကုမာရမြမတော်တို့ကအကျော်အမောနိုင်ငံကျော်ဓမ္မဂရိကတွေပါဘုန်းကြီးတို့လိုဓမ္မဂရိကမျိုးမဟုတ်ဘူးနော်ကတ္တမဘုရားရှင်လက်ထက်ကျော်အချိန်ခါတည်းကအဟံပတိမြမကတဟကအမြင်ကြည့်နေတဲ့အနာဂတ်အရိယသရဂောယဟန်တော်တော်ဘာဖြစ်ခဲ့ဘူးပါလဲသူဘဝမှာဆွတ်ပြေးပြီးတဲ့အခါပရမဇာဘုံမှာမဟာမြမကြီးတော်ဖြစ်နေခြင်းဖြစ်ပါတယ်ဒါကြောင့်ဒီမြန်မာပြည်မှာမြို့လူတွေကသက္ကုဒ္ဒရာဝိဓိလို့ခေါ်ဆုံးအပ်တဲ့ဘုရားရှင်ကိုဘုံမြော်နိုင်တဲ့စိတ်အစဉ်တွေဖြစ်ပေါ်ရအတွက်သက္ကုအထက်ကကလကဲ့သို့သောယုတ်ပလတိနဲ့သင်္ချာရှိနေပါလေ။တရားတော်ကိုနာယူနိုင်ဖို့ရအတွက်သောတ္တဓကကလလို့ခေါ်ဆုံးအပ်တဲ့သောတ္တဒ္ဒရာဝိဓိစိတ်အစဉ်တွေဖြစ်ပေါ်ရအတွက်မြညာနိတ္တသက်ရှိတတ်တဲ့ဖြင့်ယေရှုပြုပေးနေတဲ့သောတ္တဓကကလယုတ်တွေနဲ့သင်္ချာရှိနေပါလေ။အဲဒီဇိဝိဒနဝကကလယုတ်ဒီလင်ထင်ရှားရှိနေပါလေ။ဒီတော့သက္ကုဋ္ဌကကလမှာပထမီအာဘောတိဇောဝါယောအစင်အနတ်အယတာဩဇာသက္ကုအကြည်ဆိုပြီးသဘောတရား၁၀ခုရှိတယ်။
ဒီလောကမှာရှိနေတဲ့လူသားတွေမှာတင်ရှိနေတဲ့သက္ကုဇတကကလမှာယောသဝတရားဆယ်ခုရှိတယ်လို့လက်တွေမှာလည်းယောသဝတရားဆယ်ခုပဲဖြစ်ပါတယ်။ဒီမာရီနန္ဒမတိရှိနေတဲ့သက္ကုဇတကကလမှာလည်းယောသဝတရားဆယ်ခုပဲဖြစ်ပါတယ်အတူတူပဲ။ဘာဖြစ်လို့လဲ?သူတို့မှလည်းယဉ်ပါယုံရှိပါတယ်၊ကန္နာယုံလည်းရှိပါတယ်၊ကန္နာယုံကတော့နန်းချူတဲ့ကန္နာဒေါရမရှိပေမဲ့လို့ အဲ့ဒီဒီမာရီကိုနန်းလို့ညာကောင်းတယ်ဆိုလို့ရှိရင်သူကနန်းကြီးမှာရှိတယ်သူတို့ရဲ့အနတ်ကိုမရနိုင်ဘူးလား။ဟောဒီချုပ်စရောကြီးပဋ္ဌာန်းဒေသနာတို့ဘာလို့အမြဲတမ်းရုပ်ပတ်တယ်ဆိုလို့ရှိရင်ဒီခါလေးချင်းချင်းနတ်ပြည်မာရီဆင်းလာပြီးတော့အမွှေးနဲ့ပါလာတယ်ဆိုပြီးဒီလိုပြောတာ။နတ်ပြည်မာရီအနေနဲ့ဘာသာဝိညာဉ်စိတ်မရှိပေမဲ့လို့သူတို့ရဲ့မှန်တမ်းမှာဘာသာဝိညာဉ်စိတ်ဖြင့
ဒီနေ့ကျွန်တော်တို့ကဘုရားရှင်ရဲ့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 ဘုရား
Sunday got a junior, T-shirt, ဒီယုဂလတိကယုဂလတိသွားပြပါတယ်အဲ့ဒီယုဂလတိကကလမတိရှိနေတဲ့ဒီသောတာကြောင့်နောက်ထပ်ယုဂလအသိစိတ်ထပ်ခါတစ်ခါဖြစ်တာဘယ်နဲ့သိဖြစ်တယ်အဲ့ဒါကြတော့အနုပါဒိဏပက္ခေထတ္တဝဒီဂံမိအဒ္ဒနံဆိုပြီးတော့ဝိသုရိမေအထက္ခရာမှာဖွင့်ဆိုထားပါတယ်။ဒါမဲ့အရာဝတ္ထုအရာမတိရှိနေတဲ့ဒီယုတ်တရားတွေကြတော့ဒီဂံမိအဒ္ဒနံအတွင်းရှိသောဖြစ်နေတယ်ဘယ်လောက်ဆိုတာမပြောနိုင်ဘူး။မစား
ချက်နေတဲ့အခါမှာလည်းဒီတိုင်းပဲမချက်ခင်ဆံဖြစ်တဲ့တည်ရှိနေခဲ့မှာလည်းဒီတိုင်းပဲယုတ်ကလဥဒ္ဒရယုတ်ကဒီပဲအတွင်းရှိစွာကျေးဇူးပြုပေးနေတာဖြစ်ပါလေ။အဲဒီတော့ဒီအစံသိက္ခာထာကိုခွဲတိုင်းချလိုက်လို့ဖြစ်ရင်ဘုရားလုံးကြီးညီညီချင်းနဲ့တသွဲသွေးသားဆိုပြီးငါးမျိုးခွဲထွက်သွားပါလေ။ဒီအစံသိက္ခာထာကိုစောင့်ပြီးပြောနေတဲ့ဘိုးတွေလည်းရှိတော့ဒီဘိုးတွေစားဖို့ကတော့ဒီပိုင်းထွက်ထွက်သွားတယ်လောင်မင်းကြံခါတော့ဘုရင်ကပါစကနေစောဓာတ်ကလောင်ပြန့်ဖို့ရအဲ့တော့အစီအစဉ်ဖြစ်နေတည်ရှိနေဖို့လာလိုအပ်တယ်။ရှင်ကြီးဖြစ်သွားတာကတဘုံ၊ကျင်ငယ်ဖြစ်သွားတာကတဘုံ၊လွေးသားဖြစ်သွားတာကကမ္မပါစကဝတိစုံကနေလောင်လိုက်တဲ့လောင်ပြီးအဘိထုတ်ပါလိုက်တဲ့အတွက်အာရဇယုတ်ကြီးဖြစ်သွားတာဒါကဘုံသွေးသားလို့ခေါ်ပါလား။ဩဇာကြောင့်ဖြစ်တဲ့ယုတ်ကရတိပါစကဝမ်းမီအဘိထုတ်ပါမှုအကူညီဖြစ်ဩဇာကြောင့်ဖြစ်ပေါ်သွားတဲ့ယုတ်ကရတိကအာရဇယုတ်ကြီးဖြစ်တဲ့ဒါတွေကိုအာရဇယုတ်ကြီးကယုတ်ကရအနေနဲ့ဖြစ်သွားတာဖြစ်ပါတယ်။သို့သော်ကလတ်ကြီးကနေရာပြောင်းလာဆိုတော့မပြောင်းပါဘူး။ဖြစ်တဲ့နေရာမှာပဲဖြစ်တယ်။သို့သော်နောက်ထပ်အသည့်အသည့်ထပ်ထပ်ပြီးဖြစ်နေပါတယ်။အသည့်အသည့်ထပ်ဖြစ်တာကဘာကြောင့်လဲလို့မေးရင်တော့ဘုရားကဘာသကဝမ်းမီနဲ့အာရဇဩဇာထုတ်ကထပ်ခါထပ်ခါထောက်ပါနေတဲ့အတွက်ထပ်ခါထပ်ခါဖြစ်တယ်။တခါသားလိုက်တဲ့အစာရဟာ9ရက်အထိဖြစ်နေတယ်ဆိုတော့လုံးငယ်ခုနှစ်ကစားလိုက်တဲ့အစာအာဟာရကြောင့်ဖြစ်ပေါ်နေတဲ့အာရဇယုတ်ကြီးကလည်းခန္ဓာကိုယ်ထဲမှာပြန့်နှံ့ပြန့်ဖြစ်နေပါသေးတယ်။လုံးငယ်တဲ့6ရက်လုံးငယ်တဲ့9ရက်လုံးငယ်တဲ့4ရက်လုံးငယ်တဲ့3ရက်2ရက်တစ်ရက်ကစားခဲ့တဲ့အစာအာဟာရကြီးဟာလည်းခန္ဓာကိုယ်ထဲမှာအလားတူပဲပြန့်နှံ့ပြန့်ဖြစ်နေပါသေးတယ်။အဲဒါဒီယုတ်ကြီးကဖြစ်နေတော့ဆက်ဆက်ပြီးအထက်ထပ်ခုလိုဖြစ်နေတဲ့အခါကျတော့ဒီကုလုံးပြန့်နှံ့နေခြင်းဖြစ်ပါတယ်။အဲဒီပြန့်နှံ့သွားတဲ့ယုတ်ကြီးကြီးကသမုဒိသစ္စာနယ်ကမျိုးရှင်တော်ရတ္တဓာတ်ကြီးလို့ခေါ်ဆိုအပ်တဲ့သွေးသားရဲ့အနည်းနဲ့ပြန့်နှံ့သွားခြင်းဖြစ်တယ်။ပရမတ္တသစ္စာနယ်ကတော့ဒီနေရာကနေဟိုနေရာပြောင်းသွားတာမဟုတ်ဘူး။ကလတ်ကျင်အဆက်ဆက်ကလတ်ကျင်မှာတရှိတဲ့ကလပြအာဟာရစဩဇာနဲ့ပစကဝမ်းမီတွေကထက်ထပြီးထောက်ပံ့လိုက်တဲ့အဲ့တည်းစင်ငယ်စင်ငယ်ရပောင်းများစွာဖြစ်လိုက်တော့ဒီကုလုံးပြန့်နှံ့နေခြင်းဖြစ်ပါလေ။စိတ်တဲ့ခန္ဓာတိုင်းရဲ့ဥပကလာတိုင်းခြေကလာတိုင်းဘင်ကလာတိုင်းမှာဖြစ်နေတဲ့ရုပ်သဘောတရားတို့ရဲ့အစဉ်ကံဖြစ်တယ်။အဲ့ဒီအစဉ်တန်းဖြစ်နေတော့ယောဂီပုဂ္ဂိုလ်ကနံပါတ်1ဒီအစဉ်တက်ကုဋ္ဌာတဆိုတာဘာကိုခေါ်တယ်သိချင်သိအောင်ရှုရတယ်။ကလတ်တခုမှဒီရှိတဲ့ဒီသောတာကြောင့်သင်္ခေယုဂရအတ္တသိချင်ဖြစ်နေတယ်ဆိုတာကိုပုရိသယုတ်ဖြစ်နေတယ်ဆိုတာကိုသဘောပေါက်အောင်ရှုရတယ်။အ
ऐ ओझा योगना ठे मा पानी जे ओझा गोझा जे बसका वमी का तो ठोक बाटा ये ओझा योगना जे को बसका वमी का तो ठोक बाटे ठोक बाटे जिलो लाला ब्यो रे तो मोह बो नो ओझा योगना को डकवे आ डकवे मिले ठिंगा मा ये ओझा योगना ठे मा पानी जे ओझा गोझा जे बसका वमी का तो ठोक बाटे बसका वमी लो खोसो अजे दीजा निवासा कला योगी काले असा इंपावन जे मा म्याना चीनी बारे တို့ကတကောလုံးအနှံပြန်ဖြစ်နေတဲ့ယုဂရအမျိုးသားတွေမှာဇိဝိတ္တနမကကလယုတ်ကြီးလဲပါပါတယ်ဝါယုဂုဋ္ဌကချောင်းမျိုးဒီသောဂုဋ္ဌကလေးမျိုးတည်းမှာဒီဇိဝိတ္တနမကကလယုတ်ကြီးလဲပါဝင်နေပါတယ်ဒါဒီဇိဝိတ္တနမကကလယုတ်ကြီးကခွဲရန်ထားတယ်မယ်ဆိုလို့ရှိရင်လေးမျိုးလောက်ရှိတယ်မန္တမနဒီသောခေါ်တဲ့တရားချောင်းပြတဲ့အဖြစ်ကိုပြည့်စုံတတ်တဲ့ ဇိဝိတ္တနမကကလယုတ်ကြီးလည်းရှိတယ်။ဒါဟာဒီသောခေါ်တဲ့အပူပြဖြောင်းကြည့်တတ်တဲ့ဇိဝိတ္တနမကကလယုတ်ကြီးလည်းရှိပါတယ်။ဇိရဏဒီသောခေါ်တဲ့အောအောင်ရင်အောင်ရင့်ကျက်အောင်ပြုလုပ်နေတဲ့ဇိဝိတ္တနမကကလယုတ်ကြီးလည်းရှိပါတယ်။ဘုရားကအစာကိုကျင့်ကျက်စင်တတ်တဲ့ပါသကဝါမိခေါ်တဲ့ဇိဝိတ္တနမကကလယုတ်ကြီးလည်းရှိကြပါတယ်။ ဒီတော့အဲ့ဒီယုတ်ကလတိတဲ့မှာဒီပါသကဝါမိခေါ်တဲ့ဇိဝိတ္တနမကကလယုတ်ကြီးကဒီလိုလုံးအနှံပြဖြစ်နေတာဖြစ်တယ်။အနှံပြဖြစ်နေတဲ့အခါကျတော့လိင်စင်းတစ်ခုကိုလိမ့်လိုက်ပြီးဆိုကြတော့အဲ့ဒီလိင်စင်းလိမ့်လိုက်တဲ့နေရာမှာလည်းဒီဇိဝိတ္တနမကကလယုတ်ကြီးကရှိနေပါတယ်။သို့တော့အစာအိမ်ပါဝင်ခြင်းမှာအစာစစ်ကွဋ္ဌာကဖြစ်ပေါ်နေတဲ့အချိန်အစာစားပြီးစားအချိန်ခါမှာ ဇိဝိတ္တနမကကလယုတ်ကြီးကရှိနေတယ်လို့ခမ်းမရတယ်။ခန္ဓာကိုယ်တဏှာမှာအနာရောဂါတစ်ခုကိုဖြစ်လို့ဆင်းလိမ့်လိုက်ပြီးဆိုရင်ထိုဆင်းဟာလည်းခန္ဓာကိုယ်ရဲ့ပြန့်သွားတယ်။ဘာကြောင့်လဲ။အဲ့ဒီဆင်းလိမ့်လိုက်တဲ့နေရာမှာလည်းဇိဝိတ္တနမကကလယုတ်ကြီးကရှိတယ်။အဲ့ဒီဇိဝိတ္တနမကကလယုတ်မှာတည်ရှိနေတဲ့ဒီသောတ္တကဒီလိမ့်လိုက်တဲ့ဆင်းဆိုတာကဥစ္စာယုတ်ကလတည်းရဲ့အက
အဇံကိုကြည်ကျစီတက်တဲ့ဘာသာဒီသောခေါ်တဲ့ဇိဝိဒနောကကလတိမှာပါတဲ့ဩဇာကသွားပြီးထောက်ပံနေခဲ့အခါအားရသရုပ်ကအတွင်ကြောင်းပါလေဘုရားဩဇာကလည်းအားရသရုပ်ကအတွင်ကြောင်းပြီးတော့အဲဒီရှိကစွန့်အင်းနဲ့အဘိထောက်ပံနေတဲ့ဇိဝိဒနောကကလရုပ်ဘာသာဒီသောရဲ့စွန့်အားဖို့မူတည်ပြီးတော့ကျန်တဲ့သွားခြင်းဖြစ်ပါလေဒါကြောင့်စွန့်အင်းကြီးမားပြီးဆိုရင်တော့ တော်ခမည်းများခက်ကြဲကြဲပြန့်နှံ့သွားတဲ့သဘောရှိတယ်။ဇွန်ရင်နေပါမယ်ဆိုရင်တော့မိမိလိမ့်ထားတဲ့ဘဝကျင်တဏှာလောက်မှာပဲပြန့်နှံ့ပြီးဖြစ်ပေါ်နေတဲ့သဘောလည်းရှိပါနော်။ဒါကဘာသကဝမ်းမီးရဲ့အခုအညီရဖို့မှာပြန့်နှံ့နိုင်တဲ့သဘောရှိတယ်။တဏှာမှာအခြေအနေအကြောင်းအမျိုးမျိုးကြောင့်ဘာသကတည်ဆောက်ခေါ်တဲ့ဝမ်းမီးရဲ့စောင့်ချက်မှုမရှိဘူးဆိုရင်အဲ့ဒီနေရာမှာအသားရဟာတဖြည်းဖြ
ဒီဇောလုံးခေါ်ဆိုအပ်တဲ့ဩဇင်းရင်းစေတဲ့ဒီတော့ဇိဝိတနိရောဓကလရုပ်တွေကလည်းမရှိဘူးအတ္တအစာကိုကြည်ကြစေတတ်တဲ့ဘာသကဝံမီပါဝင်နေတဲ့ဇိဝိတနိရောဓကလရုပ်တွေကလည်းမရှိဘူးဆိုရင်အဲ့ဒီနေရာမှာအတ္တဟာဒီပြည့်ပြည့်ပုံဆွေးထားတာပဲဒါကြောင့်ဒီအဟာရဇယုတ်တွေကိုရှုတယ်အပိုင်းမှာဒီဇောဇတ်ကြောင့်ယုတ်ကလတိအစစ်အစစ်ဖြစ်တာကိုနားလည်ပြီးတဲ့ပုဂ္ဂိုလ်တွေခေါ
ယုတ်ကလအပေါင်းလေးတွေကိုတွေ့တဲ့အခါဒီယုတ်ကလဒီဘယ်လိုအကြောင်းကြောင့်ဖြစ်ပေါ်နေရဗာဒရဲလို့လက်မိဒီခိုင်းရတယ်အကြည့်ခိုင်းရတဲ့ခါတချို့တော့ယောဂီတွေကတော့ယောသားလုံးညာသူပါလေပုံမှန်ပြောတတ်ပါလေတချို့ကလည်းလက်မတော့ဘူးနဲ့တွေ့တယ်လက်မတော့မိတဲ့ပုဂ္ဂိုလ်ကဟောပြောနေလို့ရှောက်ပြောတယ်ကြောက်ကြဲဒီလိုစမ်းကြည့်လဲဖုံးသူတော်မျက်စိလဲရင်ဆံမြောင်းမြောင်းရတယ်ဆိုတဲ့ထုံးရ
တောင်မြန်မှွေးဖို့ပဲရအောင်ခံခဲ့ပါဒီမှာတောင်မြန်မှွေးဖို့ဘုရားကသဘောကျပါတယ်ဆိုပြီးဒီလိုပြောပြပြီးပြောပါတယ်အဲဒါယောဂီကျတော်ခံများများကတော့တောင်မြန်မှွေးဖို့တခါတည်းမှခံပြီးလာပေးတယ်ရာကျော်ရင်ခံရတဲ့ယောဂီကတော့တော်တော်များနေနော်အဲနောက်တစ်ခုကတော့ ဟောင်းကျော်ရတရားတော်ကိုမချူပွားရသေးသောပုဂ္ဂိုလ်အချမ်းကျသောတရားတွေကိုချူပွားသောပုဂ္ဂိုလ်တွေက
ဒီဘာအောင်မှာရှုပ်ွက်တဲ့တရားဟာစာအုပ်ကြီးပြီးရှုပါတယ်လို့ပြောပါတယ်ဗျာဒီပြေကိုဆရာတော်ကြီးအနေဖြင့်ရှင်းပြပေးတော်မူပါတဲ့အဲ့ဒါကတော့ဘုန်းကြီးကိုရေးတဲ့တောဘုရောရှင်ဘန္တပင်ကိုတော့မခုတ်ပါနဲ့ဆိုရင်စာအုပ်ထဲမှာလည်းဒီကြောင်းလေးတွေထည့်ပြီးထားပါတယ်နော်ရောသားဖြောက်မှာမရှိဘူးလို့ရမာယာသာထိယကိစ္စံဖို့လို့ရ တရားတော်ကိုအစဉ်အမှန်တကယ်လိုလားနေတဲ့ပုဂ္ဂိုလ်ကတော့မာယာသာထိယကိစ္စံမှာဖြစ်တယ်။မမြင်တာကိုမမြင်မှုမသိတာကိုမသိဘူးသိတာကိုသိတယ်ဒီလိုရှင်းရှင်းလင်းလင်းမှန်မှန်ကန်ကန်ကြည့်ကြကြပြောဆိုထားဖို့လိုပါတယ်။ဒီတော့ဘုန်းကြီးတို့ဒီစာပေကိုကြက်ပြီးတော့ပြောတဲ့အလေးအထားကအလေးသဖြင့်တော့ဘုန်းကြီးလည်းကလေးငယ်တွေကိုသင်ပေးတဲ့အပိုင်မှာအတွေ့အကြုံတော်တော်များများရခဲ့ဖူးတဲ့အတွက် ရှုပ်ွက်တဲ့ဘာသာပြန်ဘုန်းကြီးစာပင်မရေးပဲရေးစာပင်မပေးတဲ့အခါကျတော့ဘုန်းကြီးဘက်ကနေပြီးတော့သင်ပေးရတော့တဘာတွေလည်းဖြစ်တော့အမှန်တမ်းပင်မှန်ပါတယ်။ရောဂီကများလာတော့ပင်လည်းပင်မှန်တယ်အလိုသဖြင့်ဘုန်းကြီးရဲ့ငယ်ပေါင်း ခံငယ်ငယ်ကဓမ္မစရိယာအောင်ပြီးတဲ့ပုဂ္ဂိုလ်က1969ခုနှစ်ကဓမ္မစရိယာအောင်ခဲ့တဲ့ပုဂ္ဂိုလ်ဖြစ်တယ်။ညောင်နှုံးကျွင်းသာတွေ့ရတဲ့ကဓမ္မစရိယာအောင်ခဲ့တာဖြစ်ပါတယ်။အကြောင်းအရာကလူပေါင်းတို့ရောက်ပြီးတော့တရားဘာဝနာလိုက်သတ်မှတ်ဆိုတဲ့ဥတည်ချက်ဖြင့်ဤတော်ဘောဓုလှည့်လာရင်းကနေနောက်ဆုံးခေါင်းအကြောင်းကိုကြားလို့ရောက်လာတယ်။ဒီရောက်တော့ဘောဆရာတော်ဆိုတာကဘုန်းကြ
เนเน่นี่တော့ချက်ထွင်ပြီးတော့ရှုတ်ချက်အောင်တော့ဆရာတော်စာရင်းရင်းသားပြီးပါဒီလိုရင်းသားမပေးဘူးဆိုလို့ရှိရင်တပည့်တော်ရှုတဲ့ပုဂ္ဂိုလ်ကြီးဟာတော့အခက်အခဲတွေများစွာရှိပါတယ်စာကျင့်ပြင်သူကတယောက်သားတော့စာကျင့်ပြင်ပြောနေတဲ့ယောဂီတွေကတော်တော်များနေတော့တပည့်တော်တွေသိရင်မပေးခြင်းဘူးလို့ဆိုပြီးသူ့ကိုပြောမိတယ်အဲစာကျင့်ပြောတဲ့ပုဂ္ဂိုလ်ကြီးအတွက်တော့ထားလိုက်ပါတကယ်ယောဂံပြောင်းမှန
နဲ့အတွက်ခုနိဗ္ဗာန်ကမိနိပရိပရာအကျဉ်းဆိုတဲ့ကျမ်းစာနဲ့အကျဉ်းလေးကိုယ့်အုပ်ကိုရည်ပြီးခဲ့ခြင်းဖြစ်ပါတယ်။ဆိုတော့လေအဲဒီအထက်မှာခွဲရန်ချနိုင်ရတာယောသားတဲ့ပုဂ္ဂိုလ်နဲ့အမယောသားတဲ့ပုဂ္ဂိုလ်နှစ်ခုတော့ရှိကောင်းရှိပါလိမ့်မယ်နော်။စာကျက်ပြီးပြောနေတဲ့ယောဂီတွေလည်းရှိကောင်းရှိပါလိမ့်မယ်။အဲဒီလိုပုဂ္ဂိုလ်တွေကိုမဖြစ်စေခြင်းတဲ့အတွက်ဘုရားကလည်းမေးရဒီဘက်ကလည်းမေးရအဲလိုပဲဒီဖန်ပြဆိုထက်ကမေးကြည့်ရတယ်။မေးတော့လည်းသူတို့ကလက်တို့တော့ဘာလာတော့မပြတ်တော့ဘူးဘုန်းကြီးသိလို့တော့ပြောတာမဟုတ်ဘူးနော်။အဲဒီတော့ကျန်ဆန်းကပေါ်ဆံမွေးလေးဆိုတာယူလာပြန်တယ်။ပရမတော့ညာကျော်ကြီးပဲညာကျော်ကြီးမလို့ခြင်းမှုလို့ပြောလိုက်တော့ပေါ်ဆံမွေးကြီးပေါ်လာပြန်တယ်။အဲဒီပေါ်ဆံမွေးကလက်တို့တော့ရတယ်ပေါ်ဆံမွေးတော့ဘာလာဒါတော့ပြီးတော့မသိဘူး။ထာကြောင့်ယောသံဖြောက်မှမရှိမှမှန်ကန်တဲ့အသိဉာဏ်ကိုရရှိမှဖြစ်ပါလေ။ယောသံဖြောက်မှမရှိတဲ့ပုဂ္ဂိုလ်တွေကတော့မှန်ကန်တဲ့အသိဉာဏ်ရရှိဖို့တော်တော်လေးခက်ခဲပါလေ။ဒါကြောင့်သူများရိတ်တာတွေကိုခွင်းလို့ဘာမှမပြောလို့ဘူး။တော့ခွင်းရတာအတွက်မှမာယာတတိယမြင့်စင်နေတဲ့သူတော်ကောင်းတွေရှိဖြစ်စေခြင်းပါလေ။အဲဒီတော့မာယာတတိယအခွင့်ကောင်မကင်းမဲ့တဲ့တရားမှန်လိညာပြီလာချောက်နေတဲ့ကြက်ပြီလာချောက်နေတဲ့ဆိုလို့ရှိရင်တော့သံဃာဝဆင်းဒုက္ခမှာလွတ်မြောက်ဖို့ဆိုတာဖြစ်နိုင်ပါမလားမဖြစ်နိုင်ပါဘူးဒါကြောင့်သံဃာဝဆင်းဒုက္ခမှာပြုချင်တယ်လွတ်ချင်တယ်ဆိုလို့ရှိရင်တော့မာယာတတိယကင်းစင်တဲ့ယုတ္တဖြုတ်မှနေတဲ့ယောဂီသရကောင်းကြီးဖြစ်အောင်ပြန်ကြည့်ဖို့ဘဝမြတ်အထောက်ကြပါလို့ဒီလိုတန်ချုံးပါနော်အဲဒီတော့မာယာတတိယမကင်းစင်မဲ့နဲ့တရားကတကယ်ရှုမြင်ပဲနဲ့ရှုရတယ်လို့ပြောခဲ့တယ်ဆိုရင်တော့ယဟန်တော်မြတ်အဖို့တချို့ဇမ္မဘုံနဲ့နိဂတ်နေတဲ့သကလုံးဖြစ်ခဲ့မယ်ဆိုရင်တော့ပါရတိကတောင်ကြံ့နိုင်တဲ့သဘောရှိပါတယ်လူယောဂီမြတ်မှာတော့ပါရတိကကမကြံ့နိုင်နေတော့ဘုန်းကြီးတို့ဘက်ကဘာအဘသိနေတော့မပြောနိုင်ပေမဲ့လို့ဒီလိုလိညာနဲ့အကုသိုလ်ကံဒီဖျက်တရားတွေကိုပြည့်စည်အောင်ဖြည့်စည်နေတဲ့လုပ်ငန်းတွေဖြစ်ချင်းကြောင့်ကမိလာယဟန်တို့ခဲ့တော့နော်အပယ်လေးဘုံကိုရောက်နိုင်တဲ့သဘောတော်ရှိကြပါတယ်မိမိကိုယ်ကိုမိမိတရားမှဆိုရင်တော့မသိတဲ့တရားကိုသိဟန်ဆောင်လို့ဇာတိကျက်ပြီးလျောင်ထားတဲ့အလုပ်ကတော့မလုပ်ကြပါနဲ့လို့ခွင့်တိုင်ချုံးပါတယ်နော်နောက်တစ်ခုကတော့
ဝါယောယောဤရေလျောတွန်းခံမှုထောက်ခံတောင်းတမှုကြီးစုစဉ်ထိုအာယုန်နှင့်အတူမကြမီပါပဲထေချမ်းမှုသုံးမျိုးဖြစ်ပေါ်လာတာရှင်မြတ်ဖြစ်ပါတယ်ဝေပြမှုသုံးမျိုးကတော့အဲ့ဒီနှကောင်းဝါမှာပဲပူနေအိမ်မှုတဲမှာတစ်ခုခုထင်ရှားလာရဲ့အဲ့ဒီအချိန်လင်းချိန်ပေါ်ပေါ်နေလာတဲ့ဘာဝင်ပါလဲဒါကြောင့်ရင်းချိန်လားခန့်မှာရင်းချိန်ရင်းမှုနဲ့ပြေလျောချမ်းသာသွားမှုတို့ကိုလည်း ဒီလိုဓကမထရှုခြင်းဓကမထစီကအတန်ရှုပါကုဝါယောဓကိုရှုတယ်ဆိုတာကအနာပါနကမထနဲ့တခြားစီဖြစ်ပါတယ်သို့သောအနာပါနဆိုတာဘာလဲအတ္တတပါဒသတိတမုဋ္ဌာနာဆိုပြီးဝိသုတိမကထင်ခံပါလဲဖွင့်ထားတယ်စိတ်ကြောင့်ဖြစ်တဲ့ယုတ်ကလတွေရဲ့အပေါင်းအစုပ်ကိုပဲအနာပါနလို့ခေါ်တာပါအဲဒီယုတ်ကလတစ်ခုမှနေရှိတဲ့ပထဝီဓာတ်နဲ့နောက်ထပ်ယုတ်ကလတစ်ခုမှတည်ရှိနေတဲ့ပထဝီဓာတ်တို့ကို
နဲ့အာရမရကမ္မတန်တစ်ခုကိုရောစပြီးရှုခဲ့ရင်တော့ညကပြောခဲ့တယ်လို့ပဲကြီးလာလို့မေးတော့ကြီးကလည်းမဟုတ်ညာကျက်ကလာလို့မေးတော့လည်းကျက်ကလည်းမဟုတ်ညာအဲ့လိုဖြစ်နေတတ်တယ်။အဲ့ဒါကြီးဆိုလည်းကြီးကျက်ဆိုလည်းကျက်ဆိုရင်တော့မကောင်းဘူးလားကောင်းပါလေဒါဖြစ်ခြင်းနဲ့ညကမထမ်းကတော့ခုနကညကပြောခဲ့တယ်လို့သကလံမိအတ္တနရူပကာယအဝဇ္ဇတဝါဆိုပြီးဝိတ္တိမေအထံမှာကြီးကျက်ကျက်ဖွင့်ဆိုထားပါလေအရှင်သာရိပုတ္တရာဒီလိုလုံးကိုရှင်ကောင်းပြီးတော့ရှင်ပါသုံးဆောင်ရမယ်လို့ဆိုလိုပါလေအရှင်သာရိပုတ္တရာဘုရောမြတ်ကြီးကလည်းအဋ္ဌိဉ္စပရိစ္ဆာနာရုံစပရိစ္ဆာသံမင်းစပရိစ္ဆာအာဂတပရိဝါရီတော်စသည်ဖြင့်ဒီလိုဟောကြားထားတော်မူခဲ့ပါလေဒီတော့အယောဇရာလည်းဒီလိုလုံးသံမြတ်ရှိတယ်အကျိုးဆိုအကျိုးဆိုတာလည်းဒီလိုလုံးအနှံပြားရှိတယ်အသားဆိုတာလည်းဒီလိုလုံးအနှံပြားရှိတယ်ဒီတော့ဒီကလေးအနှံပြားရှိနေတဲ့ရုပ်ကြီးကိုဒီကလေးအနှံပြားအသားကြအယောကြအကျောကြကိုညံ့ကြည့်ဟူသောလက်သွင်းပြီးတော့လိုက်ရှုပါသုတ်သပါလို့ဒီလိုညွှန်ကြားထားတယ်။နာနီးပြားသုံးဖို့အထက်နှုတ်ခမ်းဆိုတဲ့နေရာတစ်ခုထဲမှာသာရိုးမြင့်ချက်ပေါင်းရမယ်လုပ်ငန်းခွင်တော့မဟုတ်ဘူး။ဒါကြောင့်နာနီးပြားတဲ့လုပ်ငန်းခွင်မှာရိုးမြင့်ချက်ကိုပေါင်းရတယ်ဆိုရင်တော့မလုပ်နဲ့။အာနာပနကမ္မထစည်းကအတန်ရှိပါကံကမထမ်းနဲ့မရောစီနဲ့တော့မရောလို့ရှင်ဘယ်နဲ့လုပ်မလဲသူကမေးချင်ပြီးတော့လေဆိုတဲ့ပညာအတုံးအခဲပေါ်မှာစိတ်ကအာယုံပက်ရပါလေအဲ့ဒီလေရဲ့တွန်းကံမှုတော့ကုမှုတော့အိမ်မှုတော့မာမှုတော့ဒီလိုသဘောတရားတွေအပေါ်မှာသွားပြီးအာယုံမဆိုင်ပါနဲ့လေဆိုတဲ့ပညာအတုံးခဲပေါ်မှာပဲဘာဝနာစိတ်ကိုညှောဆာကပ်ပြီးရှိပါတာအနန္တပါဒသီခံမှာအဲ့ဒီလိုမရှိဘဲနဲ့မိမိကဓမ္မကမထမ်းနဲ့အိမ်မှာဝင်နေထွက်ရဲ့မူတဲ့သဘောအေးတဲ့သဘောရှိမယ်တော့ကနေတဲ့သဘောရှိမယ်၊၆ကနေတဲ့သဘောရှိမယ်၊မာတဲ့သဘောရှိမယ်ဆိုရင်အဲ့ဖွဲ့စည်းတာပေါ်လာမယ်။အဲဒီဓာတ်လေးပါးထင်ရှားလာပြီဆိုရင်ဓက္ကမထပဲအာယုံရောက်တော့ဓက္ကမထကဒီကုလုံးရှုမှသူကအဆင်ပြေတယ်။တဏှာနဲ့စိတ်ရှင်အဲ့ဒီတဏှာနဲ့မှဓာတ်တွေလွန်ခဲ့ပြီးတော့မျက်စိမိတ်တာနဲ့အကုန်လုံးခဲတော့တို့တော့အလင်းရောက်ဆိုတာဘာကြောင့်ပေါ်တယ်လို့မင်းရင်တော့တမာတိကတခါကျရင်ဖြစ်တတ်ပါလေ။ဓက္ကမထနဲ့ရှုတဲ့တမာတိကဖြစ်ရင်အလင်းရောက်ပေါ်တယ်။အာနာပါဒကမထကိုရှုခဲ့ရင်လည်းစနေတဲ့ရှင်ဘာသုတ်တာညက်ခဲ့မယ်ဆိုလို့ရှင်းရင်လဲအာနမနပြိပကနမိတ်ဆိုင်တဲ့အခါမှာကတော့အလင်းရောက်ကပုံပြီးအကောင်းတဲ့သဘောရှိတယ်ခိုင်မြဲတဲ့သဘောလည်းရှိပါအာနမနပြိပကနမိတ်ကိုမဆိုင်ရောက်ခင်မှဆိုရင်လဲအလင်းရောက်ဖြစ်ကဟိုနေရာပေါ်လိုက်ဒီနေရာပေါ်လိုက်စသည်ဖြင့်ဝဉ္ကျင်ပတ်ချခန္ဓာကိုယ်ပတ်လည်မှာဟိုနေနဲ့ဒီနေနဲ့စသည်ဖြင့်ပေါ်ထတဲ့သဘောလည်းရှိပါဒါကသမာဓိကြောင့်အလင်းရောင်ဖြစ်နိုင်တဲ့စွမ်းအားရှိတယ်ဆိုတော့ခုနကဘုန်းကြီးနဲ့ဘုရားဟောဒေသနာတော်တွေကိုပုဂ္ဂမိရှင်းလင်းပြပြပြီးဖြစ်ပါတယ်။အဲဒါကြောင့်
ဒီလက်ရှင်ဆိုတဲ့ဒီလက်เนี่ยသူ့ကိုဆေးဘာကိုလုံးလုံးချောင်းချောင်းစောင့်သိဖို့တော့သူအပ်ပါတယ်เนาะအဲ့တော့ဆေးဘာကိုလုံးလုံးချောင်းချောင်းမစောင့်သိဘဲနဲ့နော်နေခဲ့မယ်ဆိုရင်တော့အဲ့ဒီခေတ်စကုတောင်းမှဆံမြန်းရမယ်ခင်ဗျာရှိပါတယ်အကယ်၍မြန်ဖြူးဖြူးစင်စင်နဲ့ညီဟန်ကြည့်ဦးတင်ခဲ့တော့မိမိတို့ကရိုးစင်စင်ဖြစ်ခြင်းပြီးတော့မဲ့ညံဖုန်ညာ
ရောက်အောင်ညွှန်းအထောက်အကြံတရားကောင်းတွေဖြစ်ကြမယ်ဆိုရင်တော့ရှိရှိအရိယာတရားကောင်းတော်နိဗ္ဗာန်ကိုသွားကြည့်လို့မိမိတို့လည်းသတ္တမဏိမညံဖုန်ညာတက္ကရာကမိမညံဖုန်ညာအနာဂါမိမညံဖုန်ညာရဟန္တာမညံဖုန်ညာဆိုတဲ့ဒီ၄၀တော့အရိယာမညံဖုန်ညာနေရက်ကမိမိတို့ဗာမီနဲ့လျော်ညီနေတဲ့မညံဖုန်ညာအစစ်တို့ရောက်ရှိပြီခန္ဓာဘဝအတွင်းတစ်ခုသောဘဝမှာတော့ အနာဝဇ္ဇဒုက္ခရဲ့အဆုံးပိုင်းကြဖြစ်တဲ့ပြိဋိဘံစံယုံခြင်းခန္ဓာပြိဋိဘံအဆင့်တို့ရောက်ရှိကြမှာဖြစ်ပါတယ်နော်ဒါကြောင့်ဒီနာကိုဆယ်ပါးပြည့်ပြည့်စုံစုံနဲ့နေထိုင်တယ်မိမိတို့ညင့်နေညင့်နေတဲ့သမထဥပ္ပဒါဘာဝနာတွေကိုလည်းဖြူးဖြူးစင်စင်ဖြောင့်ဖြောင့်မှတ်မှတ်ဖြစ်အသက်ထင်ဆုံးဖြစ်ကျင်သွားမယ်ဆိုရင်တော့ယဟန်တွေရရှိတဲ့အကျိုးတရားမျိုးကိုဒီလားရှင်များလည်းရရှ
အနာဘာနာဘိဇာရှိခွေဘာလဲဘိဇာကအနာဘာနာကအစ္ဆဒါရှိခွေဘိဇာရှိခွေမရှိပါဘူးဟုတ်တယ်မလားမိတဲ့မေကုန်ကမမိတဲ့ပုဂ္ဂိုလ်မိတဲ့မေကုန်ဖြစ်တယ်ဘုရားရှင်ကတရားတော်ကိုဟောတော်မူတဲ့အခါတရားနာနေတဲ့ပုဂ္ဂိုလ်ကြီးရဲ့ပရိဒတ်အခြေအနေကိုကြည့်ပြီးဟောကြတော်မူခြင်းဖြစ်ပါတယ်ဒီမာသရိဘန္နာသုဒ္ဓကိုဘုရားရှင်ကကုထုတိုင်ကာမတာဓမ္မခေါ်တဲ့ ညီကုန်းရွာကြီးမှာဟောကြတော်မူခဲ့တယ်လို့ဒီလိုအစိုးရှိတော့ညီကမ္မတဓမ္မခေါ်တဲ့ညီကုန်းရွာဟာဒီနေ့နယူးဒေလီခေါ်တဲ့မြို့တော်ဖြစ်နေပါတယ်အဲ့ဒီနယူးဒေလီမှာဒီပါသီဗရဏသုဒ္ဓကိုဟောတော်မူတဲ့နေရာတစ်ခုမှာဥပုံစေတီလေးတစ်ခုထင်ရှားရှိတယ်ဆိုပြီးတော့ခီလန်းညွန်အိန္ဒိယမှာခီလန်းညွန်လို့နေတဲ့အမျိုးသမီးကျူးကလျှောက်ထားလိုက်တဲ့အတွက်ဘုန်းကြီးနယူးဒေလီရောက်တဲ့အခါအဲ့ဒ
ကိုယ်တော်အဲ့ဒီနေရာမှာကုက္ကမဂျင်းဂင်းကနေပြီးတော့ဂျင်းအသွင်ဖြစ်စေတီပုံစံတစ်ခုကျေပုံစံနဲ့အစာဝတ္တခုဆောက်ထားပါတယ်အဲ့ဒီအစာဝတ္တကနေသွားလိုက်မြတ်ဆိုလို့ရှိရင်မလမကဂျင်းနေရာမှာထင်ရှားရှိတယ်ဆိုပြီးတော့ဒီမျိုးမျိုးကတော့ပြောပါတယ်အဲ့ဒီမဟာကုရုဒိုင်ကမ္မသဓမ္မဟောင်ဘုရားရှင် ထရင်သုံးတော်မူစဉ်အချိန်ခါမှာဒီကုရုတန်ကမ္မသဓမ္မမှာအမိကမ္မသဓမ္မမှာနေထိုင်နေတဲ့ယဟန်တော်တွေယဟန်မိမ္မတွေတာမဏေတွေတာမဏေတွေမိမ္မတွေသိက္ခာမဏေတွေတကွအမျိုးသားအမျိုးသမီးဥပဒကဥပဒိကမှာခေါ်ဆိုအပ်တဲ့သူတော်ကောင်းတွေက အာနာပါနကမ္မထံကိုတော်တော်လေးအလေးကရုပ်ပြုပြီးအထုံနေတဲ့လူကောင်းတွေဖြစ်ပုံရတယ်။ဒါကြောင့်ပြန်ချင်းကအာနာပါနကမ္မထံကိုဥတည်ပြီးတော့မာတိဗန္ဓသုတ္တံမှာဟောကြားတော်မူခြင်းဖြစ်ပါတယ်။ဟောကြားတော်မူတဲ့အပိုင်းမှာဒီအာနာပါနဘိုင်းမှာကတော့ဒီကအရှင်ကိုသိအောင်အထုံခြင်းရတ္တအတောကိုသိအောင်အထုံခြင်းသဗ္ဗကာယအစနဲ့အစအကုန်လုံးကိုထင်ရှားချက်သိအောင်အထုံခြင်းပဒံပြညင်အောင်ညင်းအောင်ကျင့်ခြင်းဆို
ပါတယ်ဒီလိုဒီတော်ခိုင်းပြီးတဲ့အချိန်ခါကျတော့မှဘုရားရှင်ကဣတိဣဇ္ဇတဝကာယကာယ ानु ပါတိဝိဟရတိမိဋ္ဌာဝကာယကာယ ानु ပါတိဝိဟရတိစသည်ဖြင့်ဣဇ္ဇတမရူပကာယနာမကာယကိုချိန်ပါမြတ်စွာထက်ခါထက်ခါရှုဖို့မိဋ္ဌာမလည်းရူပကာယနာမကာယခေါ်တဲ့ယုတ်တရားအပေါင်းနတ္တရားအပေါင်းတည်းကိုထက်ခါထက်ခါရှုဖို့ဣဇ္ဇတမိဋ္ဌာနှမျိုးလုံးလုံးမှလည်းရူပကာယနာမကာယခေါ်တဲ့ယုတ်နာတေကိုချိန်ပါမြတ်စွာထက်ခါထက်ခါရှုဖို့ညွှန်ကြားထားတော်မူပါလေပြီးတော့မှသမုဒိယဓမ္မနုပါတိဘာကသမေဝိဟာရတိစသည်ဖြင့်အကြောင်းတရားများထင်ရှားဖြစ်လို့အကျိုးတရားတွေထင်ရှားဖြစ်ပုံအကြောင်းတရားတွေချုပ်ငင်းခြင်းကြောင့်အကျိုးတရားတွေချုပ်ငင်းဖို့အကြောင်းအကျိုးတရားလုံးလုံးရဲ့ဖြစ်ပြီးပြည့်နေတဲ့အနိစ္စသဘောဒုက္ခသဘောအနတ္တသဘောတွေကိုရှုပွားသုံးသပ်ဖို့ရဆက်လက်ပြီးညွှန်ကြားထားတော်မူပါတယ်။ဒါ ళి လို့ညွှန်ကြားတော်မူပြီးတဲ့နောက်မှအာတိကာယောဒီဘာပနတ္တသတိပိစုပတ္တိတဟောဒီစသည်ဖြင့်
ယုတ်တရားအစုအကုန်သက်သက်နန္တရားအစုအကုန်သက်သက်သာရှိတော်တယ်လို့ဒီလိုသိအောင်မြင်အောင်ရှုပွားဆက်လက်ပြီးရှုပွားသုံးသပ်ဖို့ရန်ညွှန်ကြားတော်မူပါတယ်။ဘာပြောလို့လဲဆိုတော့ယောဂီတို့ခမ်းမြတ်ကတော့လက်တွေ့ရှုနေတဲ့ပုဂ္ဂိုလ်များကနားထောင်ကြပါလေ။အခုလိုဥရိယမြတ်အမြန်မင်းတော်အထင်အကြောင်းကြားတွေထင်ရှားပြီးကြောင်းကြားတွေထင်ရှားပြီးပုံအကြောင်းကြားချုပ်ငင်းကြောင်းကြားတွေချုပ်ငင်းဘုံကိုရှုပြီးတ
အဲ့ဒီတော့အမျက်တည်းတဲ့တွေ့တဲ့အပိုင်းမှာထိုယောဂီပုဂ္ဂိုလ်ကဒီယုံနာဓမ္မတက္ကရာတရားကြီးအဖြစ်ကိုပြမှုကိုကြည့်ရတာအဖြစ်ကိုမကြည့်တော့ပဲအမျက်တည်းတဲ့ကိုစွတ်စိုက်ပြီးကြည့်လိုက်တဲ့အခါမှာအမျက်တည်းတွေပဲတွေ့တော့အဲ့ဒီတော့အမျက်တည်းတဲ့တွေ့တဲ့အပိုင်းမှာထိုယောဂီပုဂ္ဂိုလ်မှာဘာဖြစ်တာလဲယုတ်ပရမတ်တသက်နံပရမတ်တသက်ကိုပဲတွေ့တော့လေကလအမှုဆိုတာမတွေ့တော့
Madaya, Bridhi Madaya. Kaya said that Ruba Gaya for a Yubia about the Nama Gaya for a Nadia about the Dashiore. A little she did a deed at the Yandi. We were the Yanis and Joni at the deed at the Sisin Duva Lago. We were the Yanis at the Sisin Duva Lahoya and a jumpy up here. A little Ruba that the Sisin and Tija on the Yanjo from your actual bars of the deed of Yasin that they don't have. Did they don't yet know who were? Udeh biro, oh moga rasa, dosa mabiasinga, dunia do loga awak kerja sangat pih. Loga kan dunia cahaya dunia ni orang jiwa sebiji tu nyonya cahaya. Pabio tu lari biro, aijin kama, alunga. Dunia pih tu lari, yuk perempat tetap, enam perempat tetap bersiro dek. Lahmin tu bolu, agama ku cahdiga. Kau ni apa sih ni, ni ni tu bawa tetap bersiro. I don't agree to our Pama, Mashido, Gala, Mosra Pama, Mashido. I look at Saint Yolo, Akama, to Yogi, Boko, but to who was a young Yindi on Sunday, you were Nangam, so you know. I need the Dosa, who did not that Yindi Logi, who was the Yeti Sadiopi, did not have a Nigo Chok Tama. Then I did it, Dopi, the Dosa Kodo Uba, then a Kanagawa, the Koso Aja, Loga, Aboma, Dredamu, Minyamu, Mashido, Vene. สวัสดีครับพี่อรัตถะพงศ์ไสยบาปีโลดีโลดีอังโกดีโกชกทารอมผู้ว่าเนี่ยถ้าเจ้าพยาเชนโจยจะมาจากกะเบเดียโนผู้เป็นคนที่พิเศษอรัตถะพงศ์ก็ช่วยจับมีคนมุมเยี่ยมจะมาจากพิพาลผู้ที่อนาบานะตัดดิอบายมาเลยอนาบานะบับบะไหมาเลยอนาบานะกรรมฐานก็เชจิมิสุรดาตมารีก็อุดีฮะ วิบัติหลังกุบงนี่ก็อาจารย์ชอบวิโรห์จากพระองค์มาเรียนพระอาจารย์ที่นี่นี่พอใจหรือไม่หรอไอ้เดียนะปริตติกะมันก็ดูนิมหงษ์จ้ะดูรู้กับอากงนั่นเองเนี่ยพยายามบ่ฮ้อนี่เนี่ยสำหรับโลกนั่นเองเจนเล็ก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 เนี่ยไอ้เด็กทัวร์จริงค่ะก็กุรุใจมันสวยเรียกตัวกงนี่ฮะอภิเษกเนี่ยชินีบาร์เลย โอ้ดาบันดีเล่นยาดวัชชีเจตการังการีเล่นยาดวัชชีเดนการีเล่นยาดวัชชีจูนั่นจะอุ่นช่วยเลยส่วนยิ่งอดีตมาเบี้ยวปารีเบี้ยวยานั้นมาพิบบ่ปารีพิบปารีเล่าที่ห้ามเพื่อนตรีบรังกุบวานีเดเลยอ้าจะมาการะกายนุบัตนาตรีบรังกุบวานีเดต้องหกเวนานุบัตนาตรีบรังกุบวานีเด ต้องบอกสิ่งใดบ้างนะที่รังกุบวานี่เนี่ยต้องบอกทำไมนุบัตนาที่รังกุบวานี่มาเรียนรู้เยอะไงพ่อพี่เลยโอ้พยายามพูดนะจริงดิเป็นเด็กคนชงบอกว่าดอกมูลาจริงๆเลยที่รู้เยอะเนี่ยเดียววันเดียวเนี่ยสักการีเยอะจังมากเลยเดียวเนี่ยเดียวไม่จริงเนี่ยสิทธาเดียวเนี่ยเดียวไม่ส่งโทรเลยสิทธาเดียวประเดี๋ยวเดียวเยอะเลยสิทธาอะไรไม่รู้สิ่งนะ มันสิ่งที่เราไอ้สิ่งที่เด็กก็ไม่ก่อนเด็กผมว่าอย่างผมบอกผมไม่มาเช่นนี้ที่เราไม่มีเราก็เป็นอะไรบ้างไหมเป็นอะไรบ้างไหมแต่กูจะเดินทางกูยืดเชื่อว่ากูก็ไม่รีบว่าแรงกูตัวจริงเนี่ยสรุปเจนอ่ะเดี๋ยวนี้ชอบเยาว์ว่าพี่นี้ชอบเยาว์ว่าตัวจริงยังพี่บ้าใจใหญ่ใหญ่แต่กูตัวจริงนะกูดีนะไอ้แรงกูก็ไม่ตัวจริงมุ่งเสร็จแล้วมาลงเนี่ย
ဝါလေတတိပဋ္ဌာန်တရား၄ပါးတည်းကတဘာဘာကိုဖြစ်စေတတိပဋ္ဌာန်တရား၄ပါးလုံးကိုပဲဖြစ်စေပွားနေပါဆလိုတာကတော့တတိပဋ္ဌာန်တစ်ခုပွားရင်လည်း၄ပါးလုံးပြီးပြီဆိုမှလည်းဒါကြောင့်မိမိနှိမ့်ချက်တဲ့တတိပဋ္ဌာန်တစ်ခုကိုဥဒေမိဟောတာအမြဲတမ်းရှုပွားသုံးတာညီပါဒီလိုရှုပွားသုံးတာခဲ့မယ်ဆိုရင်လည်းဒီလကျင်ယောဂီကြီးရောယဟန်ယောဂီကြီးရောလူယောဂီကြီးရောဘယ်ပုဂ္ဂိုလ်မဆိုအဲ့
mi ma nya ku nya ya chi pi lo mi ma bi yo chi twa lo mu nya chin phit de bhaya bhaya chin ye khme lo phit de so do do na min ni ni le chi pi au ma ba arajja ko ti twa pi lo parini ba san twa cha ba de da ga ba jaw ne Imesa Vinku Dupada Dhamma Vihariyo Ato Nyo Loka Ahandi Anta Dupada Dhitana Rama Yahanto Diha Kaumon Swata Nityan Kaja Maitsoye Diloka Yedi Yahanto Poko Dokya Birama Mase Dungan Vahu Sabi Dilo Khocha Tvara Muka Bhare Dihoja Jane Bata Bhe Thakra Kale Dhamma Vihariyo Kaumon Swata Nityan Giriko Phuensu Chafare Jinjo Vyome Sveno Mimi goreng ga mai ngai chen ba jin ne ja le ko san ni ja ni ja jok ko wa mya an thok lai ye a kha Dodaba ariya tro ko a sin to yak chi kai ye a cha tu re ko le dodaba phi aw Dagara gami mai nya phu nya a sin chi yak chi kai ye le a cha tu re ko Dagara gami mai nya phu nya a sin to yak aw Anagami mai nya phu nya a sin chi yak chi kai ma so yin le a cha tu re ko Anagami mai nya phu nya a sin chi yak aw Arata Manya Punya Ascenti Yoshika Maswena, a chance to go, Arata Manya Punya Ascenti Yaho. Let's in Gambido, Diloga Mani, take one day in Jamma, Suyan Jok, Diloga Jimanyan, and Boko Doki, Beroma, Masay Dong and Babu, so be Dilo Honja Taromo Pepper. Tajo, Mimi Luga, a Joshi de Dilatin Boa, a Joshi de Yahamba, Lola, Donga, Suyan, Mangishan Bajin, Yadigo, a Chimmy Pijama, Pijama, Suyan. Mimi do that you hand or do yes, Julia Mu get to the I said a mean man did that many a punya niva so that Julia Rebo, Yaki Mam Shibale. Okay, now we want to go. Umbazia who do yok, Nani who do yok nobody. Where Bundran did he was a nipia? Laga Ubazia, Nani Yoko, the Laga, Wunya Yoko, the Laga, Umbazna, Tishu Yamia, Nijimadipia. ယုတ်ဒီမှာဘုန်းကြီးတို့ယုတ်စိတ်နဲ့ယုတ်တို့နှမျိုးရှိပါတယ်เนาะဥပ္ပါဇေယတန်တတိသရတ္တအနိစ္စတာဆိုတဲ့ဒီလက္ခဏာရောက်၄ခုကိုတော့နာဂုတောရှိသမုဋ္ဌာန်ဆိုပြီးတော့ဘုန်းကြီးတို့ငငယ်တဲ့ကသင်ခဲ့တဲ့၄ယောက်ကြမှာတော့ဖော်ပြထားပါတယ်သို့တော့ဆိုလိုတာကတော့ဂါတိဥဒ္ဓဟာရခေါ်တဲ့အကြောင်းကြီး၄ပါးလို့ပဲအကြောင်းကြောင့်မှမဖြစ်တဲ့ယုတ်ကြီးပဲ ဆိုလိုတာကဒီယုတ်ပရမတ်လိုရဲ့ဖြစ်ပြီးပြည့်နေတဲ့သဘာဝတရားဖြစ်ပါတယ်ဒီတော့ဒီဥပ္ပါဒိယနဲ့တန်တတိဆိုတဲ့ခွဲရမ်းတဲ့ပတ်သက်ဒီလိုလဲသမဏေကြီးပါဠိတော်မှာကတော့သုံးမျိုးခွဲထားပါတယ်အာစီယရဲ့ဥပ္ပါဒိယရဲ့မန္တတိရဲ့ဆိုပြီးတော့သုံးမျိုးခွဲထားတယ်ဒီလိုခွဲကြတဲ့ကတော့သူတို့ဖြင့်ခပ္ပဒိယကတ္တဝါရီအတွက်ဥဒေမီခွဲထားတဲ့ခွဲကြတဲ့လည်းဖြစ်တယ် ဩပပါတိကသရဝါရီအတွက်နားလည်လွယ်အောင်ဥဒီဘီခေါ်ထားတဲ့ခွဲထားတဲ့ခွဲခြားချက်တွေဖြစ်တယ်။အာသေဆိုတာလည်းရုပ်တို့ရဲ့ဖြစ်ဆက်ကဖြစ်မှုဥပ္ပကာလကိုဆိုလိုတယ်။ဥပ္ပဇ္ဇယဆိုတာလည်းရုပ်တည်းရဲ့ဖြစ်မှုရုပ်စိတ်တည်းရဲ့ဖြစ်မှုဥပ္ပကာလကိုပဲဆိုလိုတယ်။မန္တတိဆိုတာလည်းရုပ်စိတ်တည်းရဲ့ဖြစ်မှုဥပ္ပကာလကိုပဲဆိုလိုပါတယ်။ဒါကြောင့်ယုတ်တရားတွေမှာဥပ္ပ
အဖြစ်လေးရပြောရင်တော့တန်တတိတင်းမှုဒီကာလကိုတော့သရတံပြတ်မှုဘင်ကာလကိုတော့အနိစ္စတာဆိုပြီးဒီလိုဟောတော်မူခြင်းဖြစ်တယ်ဒီတော့ဒီနေရာမှာအာဆရာနဲ့ဥပဆရာဆိုတဲ့နဲ့ပတ်တယ်လို့ဇမေတင်္ဂနီအထကရာလို့ခေါ်ဆိုအပ်တဲ့အထသဏ္ဍီအထကရာမှာရှင်းထားတာကတော့မြေကမ္ဘာတနီယာတက်တော်မြေမှာရေရင်းရွန်းကျူးလိုက်တဲ့အခါရေစထွက်တဲ့အချိန်ခါဒီအာဆရာနဲ့ကျူးတယ်ဒီလေကလည်းလက်ရက်တန်းခွဲမှာပြည်လာပြီပြည်လာတဲ့အချင်းကြီးနဲ့ဥပါစရာနဲ့ကျူးတယ်ပြည့်ပြီးတော့ရှံကြသွားတယ်ရှံသွားတဲ့အချိန်နဲ့တန်တတိနဲ့ကျူးတယ်ဆိုပြီးဒီလိုဥပမာလေးနဲ့ရှင်းထားတယ်
ဆိုလိုတာကပရိသတ်နဲ့ဒီသအခါကရဏယေကြီးအခိုက်မှာဒုသနဲ့အတွက်ဝတ်ဝတ်ပြီးပြောမယ်ဆိုရင်ယုတ်ကရကာယတတကကရဘဝတတကကရဟရယတတကကရဆိုပြီးယုတ်ကရအမျိုးအစားသုံးမျိုးယုတ်အမျိုးအစား30စသည်ဖြစ်ပါတယ်အဲ့စဖြစ်တဲ့အချိန်ခါကာလကိုအာစရလို့ခေါ်တယ်အဲ့ဒီအာစရကယုံပြီးတော့ဒီသတ္တဝါကမိခင်ဝမ်းမြမ ရတိနာနာလျာကိုယ်နှလုံးသွင်းတဲ့အင်္ဂိရိလက်ခြေရင်းပြည့်ပြည့်စုံစုံဖြစ်ပေါ်လာတဲ့အစဉ်အထိယုတ်ဉေရဲ့ဇက်တက်ဖြစ်နေတဲ့ဖြစ်မှုကိုတော့ဥပါဒ်ရလို့ခေါ်တယ်။ဒီဘဝတွတ်တဲ့အချိန်လေးပဲ။အင်္ဂါခြေလက်တဲ့စုံကြီးသွားပြီဒီကလေးကမိခင်ဝမ်းထဲမှာအဲ့ဒီအင်္ဂါခြေလက်တဲ့စုံကြီးတဲ့အချိန်ကစပြီးဘဝတက်လျှောက်တန်တရာမသိမီအချိန်ကာလအတွက်မှာရုပ်အစစ်ကြီးရဲ့ဖြစ
ယောအစစ်တည်းရဲ့ဖြစ်မှုသဘောတက်တဲ့ဖြစ်တယ်။ဒါကြောင့်တို့ကမြည်သည့်အကြောင်းကြောင့်မှဖြစ်တယ်လို့မပြောနိုင်ဘူးဆိုပြီးဈေးညိုမှဒီတော့ပဲဘုရားတို့ငယ်ငယ်ကနည်းနည်းရပါတယ်။သို့သော်ဝိမုတ္တိမေအထက္ကရာမကတော့သူကကံကြောင့်လည်းဖြစ်တဲ့သဘောတရားမျိုးရှင်းထားပါတယ်နော်။ကဲအဲ့ဒီအာဇိယနဲ့ဥပါဇိယနှစ်ခုကိုပေါင်းစပ်ပြီးတော့နောက်ပိုင်းကာလမှာတော့ဥပါဇိယလို့ပဲဒီလိုခေါ်ထင်
လို့ဆိုလိုတယ်။ဒါကြောင့်ဥပါဇ္ဇယသရတ္တအနိစ္စတ္တသုံးဟုတ်တန်တတိသရတ္တအနိစ္စတ္တဒီလိုပဲဖြစ်ဖို့ပြင်ဖို့ပြက်ဖို့ကိုနှမျိုးခွဲထားပါလေ။ဒီတော့ဒီဥပါဇ္ဇယနဲ့တန်တတိကိုဆိုလည်းကောဝိညာဉ်ယုတ်ကိုဆိုလည်းကောဝိပဿနာဖြင့်ကြည့်ရရမြင်သိကျပါလေဆိုတာသူကယုတ်စိတ်လို့ရယုတ်ကရတဘုတို့မှာတည်ရှိတဲ့ယုတ်ပရမတရားရဲ့ဖြစ်မှုနဲ့ပြက်မှုပဲ။အဲ့ဒီဖြစ်မှုပြက်မှုကဝိပဿနာရှုလို့မရဘူးဆိုရင်ဘာကိုသွားရှုမှာ။ဘုရားရှင်ဝိပဿနာရှုတာကအနိစ္စလို့ရှုတယ်ဒုက္ခလို့ရှုတယ်အနတ္တလို့ရှုတယ်။ဒီယုတ်တဲ့နန္ဒီရဲ့ဖြစ်ပြီးပြည့်တဲ့သဘောကိုကြည့်ပြီးအနိစ္စဖြစ်ခြင်းပြင်ခြင်းဖြစ်အနိစ္စခန္ဓာရတဲ့သဘောကြည့်ပြီးဒုက္ခမပြည့်စည်ပဲအချိန်ခက်အချိန်မှနိတရအပြင်ကြည့်တဲ့အတ္တမရှိတဲ့သဘောကိုကြည့်ပြီးအနတ္တလို့ရှုတာ။အဲ့ဒီလိုရှုနိုင်မှလည်းဒါကဝိပဿနာခေါ်တာ။ဒီတော့ဒီယုတ်နန္ဒီရဲ့ဖြစ်ပြီးပြည့်တဲ့ကောင်မမြင်ဘူးဆိုရင်ဘာသွားမြင်မှာ။ဘယ်လိုဝိပဿနာဖြစ်မှာ။ဒါကြောင့်ရှုလို့ရပါတယ်။ဟုတ်တယ်ဟုတ်တယ်။